ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံဘော်တွင်30ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအစီလကတဖဥပမာဗျအဝိဇ္ဇာတဏှာကံတို့ကြောင့်ဒုက္ခဖြစ်ရပုံတရားတော်မိကျန်တဲ့ကိုယ်ကြီးဘယ်လုံးသွန်းနေရလဲဆိုတာမေးကြပါတဲ့မိကျန်တဲ့ကိုယ်ကြီးဘယ်လုံးသွန်းနေရလဲဆိုတာကိုယ့်အဖို့ညာနေနဲ့ဆင်ញံပြီးတဲ့ကလာမေးကြပါနော်မိမိခန္ဓာကိုယ်ကြီးအခုဘယ်လမှန်သွားနေပါလိမ့်မလဲလို့ဆရာမေးကြတာနော်မေးတဲ့ခါကျတော့ဘာလို့ဩဒုက္ခရှိတယ်လမ်းသွားနေတာမှန်ပါပါဘယ်လမ်းသွားပါလိဒုက္ခရှိတယ်လမ်းသွားပါဆရာမှတ်ကြပါဓမ္မတို့ခန္ဓာကိုယ်ကြီးသွားနေတဲ့လမ်းဟာဖြင့်ဒုက္ခရှိတယ်လမ်းသွားနေတယ်ဆိုတဲ့ဥစ္စာအမှန်တမ်းသိကြပါလေ။သိကြပါဗျာ။သင်္ခါကြီးပါတဲ့ခင်ဗျားတို့ဓမ္မတွေဒီခန္ဓာကိုယ်ကြီးဟာအခုဒါသေယမရဏလို့ထားလိုက်ပါလားနော်။အဲ့ဒီသေယမရဏဆိုတဲ့ဥစ္စာဒီမရဏတွေကလည်းဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးဟာတဘောလာတဲ့ဒီဘူရာဆိုင်တဘောလာတဲ့ဒီဘူရာဆိုင်ဩခန္ဓာရတဲ့ပုဂ္ဂိုလ်ဟာဖြင့်မရဏဒုက္ခရှိတယ်ရှိအရင်ပြေးနေတာပါလားလို့မှတ်လိုက်ချင်ပါဘုရားခန္ဓာရတဲ့ပုဂ္ဂိုလ်ကပဲပြေးနေပါလားမရဏရှိတယ်ရှိအရင်ပြေးမသိရှာကြဘူးလူဖြစ်ရဗာလိနတ်ဖြစ်ရဗာလိပြမဖြစ်ရဗာလိလူသမောင်တို့ကတောင်းလိုက်ကြတာမရဏရှိပြေးရဗာလိကသိကြတယ်သိကြပါလားအနာရဖြစ်တဲ့အချိန်ကစပြီးဘယ်ပြေးရဘယ်ပြေးနေတယ်ဆိုတာဓမ္မတွေသိပါဘူးအဲမရဏရှိတဲ့ရှိပြေးနေတော့ကြောင့်တဲ့မရဏံပိဒုက္ခသစ္စာမရဏံပိသိမှုတွေလေဒုက္ခသစ္စာဒုက္ခသစ္စာမြည်လို့ဘုရားဟောတော့ကြောင့်ဓမ္မတို့မရဏဒုက္ခသိမှုဒုက္ခကြီးတွေကားလို့ရှင်ဖြင့်ဧရမရေမနဲ့ကြောင့်ရပါလိမ့်မလဲလို့မေးတဲ့အခါကြားလို့ရှင်ကြီးရတဲ့ခန္ဓာကြီးသူ့တောင်းပြီလို့ရတာဟုတ်ပါဘူးဗျာ။ဟောကြလားဟုတ်ပါဘူးဗျာ။ကြီးရတဲ့ခန္ဓာကြီးကိုသူ့တောင်းပြီဗျာ။ဩမသိလိုက်တဲ့ဖြစ်ထွေကပြင်ပြောစရာမရှိပါဘူးခွင့်ရတဲ့ဧရမရေကိုဆရာသမားကလမ်းညွှန်ပြနေ။ဧရမတို့လူပြရပါလိမ့်ရှင်ဖြင့်သေးရဒုက္ခရှိရသို့ကြည့်ရပါလို့ဤလူကြည့်ရပါလို့ဆိုရင်ကြည့်ရပါလို့ကြည့်ရပါလို့ဆိုရင်သတ်တဲ့နောက်များတရားဓမ္မတွေဘယ်တော့မထည့်ပါနဲ့လူကြည့်ရပါလေနတ်ကြည့်ရပါလေဇမဖြစ်ရပါလေမထည့်ပါနဲ့ထဲလို့ရှိရင်သေးရဒုက္ခရှိတဲ့ရှိတို့ကြည့်ရပါလို့ဤမနာဘူးလားနာပါဗျာသေယဒုက္ခရှိတဲ့ရှိသူကြီးရပါဘူးကြီးရပါလို့ဤဆိုတော့ဖြစ်တယ်ဆိုရင်အဲ့ဒီပြေဖို့ဖြစ်တာပါမှန်ပါဗျာဒါပြန်ကဲဓမ္မတို့ကျွတ်တို့ဆိုရနေတာကသို့သို့ကောင်စိတ်ကောင်ဖြစ်ရပါလို့ဤလို့ဆုတောင်းနေတယ်သူကမှန်ပါဗျာသို့ကောင်စိတ်ကောင်ဖြစ်ခဲ့တော့သို့သာရကလာစိတ်ကကလာဤသာရံဓာတ်လက်တွင်မှာလည်းပင်ပြသေးရပါလို့ဤမှန်ပါပါသို့စုတောင်းရင်ဒါပဲဖြစ်ရမှန်ပါပါဒါပါပဲစိတ်စုတောင်းဟောမှန်ပါပါဒီမှာလည်းယေရှုတောင်းရင်သေမင်းလက်ထက်သေမင်းလက်ဘဝကွယ်အရပါလို့ဤမှန်ပါပါသူရရဲ့မှန်ပါပါအဲ့ဒါဘာလဲကြောင့်ဘုန်းကြီးတို့ကဓမ္မတွေဒါယေသန်နိုင်ကြီးလုံနေကြပါလိမ့်မလဲလို့ဘဝနဘဝတွေဘယ်နဲ့ကြောင့်စုတောင်းနေကြပါလိမ့်မလို့ဆိုတော့သေမင်းလက်ထက်လက်ထက်ကဝါကော့ပြီးတဲ့ကာလအဖို့ရအလုပ်ကိုခင်ဗျားတို့သုံးကုန်ကုန်းကုန်ခံပြီးတဲ့ကာလဆူတောင်းကြတယ်မှန်ပါဗျာယူကျက်ပန်လိုက်တယ်မှန်ပါဗျာယူကျက်သိပန်နေဆိုတော့ဓမ္မတွေစိတ်မဆိုးလိုက်ပါနဲ့အမှားကြီးလို့ပြောပါလေမှန်ပါအမှားကြီးဘူးလားကြီးပါဗျာအဲ့ဒါကြောင့်ဘာမှဖြစ်ရှင်တဲ့သဘောမရှိနဲ့မရဏံဒုက္ခသစ္စာဆိုတော့
တရားထာနာပြည့်ရပါလေဆိုတာမပါဘူးလားပါပါဘုရားလူပြည့်ရပါလေနတ်ပြည့်ရပါလေဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေလူဘယ်ကစဇာတိကစနတ်ဘယ်ကစဇမဘယ်ကစအဲဒါဖြင့်လူပြည့်ရပါလေဆိုရင်ဖြင့်ဇာတိဒုက္ခနဲ့ဆက်လာတွေ့ရပါလေလူပြည့်ရပါလေဆိုတော့ဇာတိဒုက္ခနဲ့ဆက်လာတွေ့ရပါလေတောင်းကောင်းမတောင်းကောင်းမစင်လာကြပါဘူးသာမန်ပါနော်ဘယ်နဲ့ကြောင့်ဒကာဓမ္မတွေကလူဖြစ်ခြင်း၊နတ်ဖြစ်ခြင်း၊ဗြဟ္မာဖြစ်ခြင်းပါလိမ့်မလဲလို့သုံးကောင်ကောင်းကောင်းထံပြီးဘယ်နဲ့ကြောင့်တောင်းရပါလိမ့်မလို့ဆိုတော့ဇာတိဒုက္ခဇာတိလူလို့သာသိတယ်ဇာတိဒုက္ခသစ္စာလို့မသိမှန်ပါဘူးလူစားဇာတိကမှန်ပါဘူးလူစားကဇာတိကဒါဖြင့်ဒုက္ခသစ္စာဖြစ်ရပါလို့ဤမှန်ပါပါဘုရားအမှန်လေခင်ဗျားတို့ဘာသာတဲ့ကိုမထည့်ကောင်းတာကြီးအတင်းထည့်တာမှန်ပါပါဘုရားဇာတိမထည့်ကောင်းတာကိုအင်းပါဗျာယူချက်မတန်ဘူးလားတန်ပါဗျာကလေးလေးမိခဲပါဇာတိထည့်တဲ့ခါကျတော့ကလေးမသိရှာဘူးဒါကြောင့်မိခဲလေးတော့ကိုင်းနေမိခဲလေးပါဇာတိထည့်လိုက်တယ်ဥက္ကမောင်ကလေးကိုဗျာမှန်ပါပါဒီမနက်ကဓမ္မအရုပ်ဘုရားရှင်များသွားပြီးဒီကလာတောင်းလိုက်တဲ့အခါလူဖြစ်ရပါလိမ့်နတ်ဖြစ်ရပါလိမ့်ဒီမှာဖြစ်ရပါလိမ့်ဆိုတော့ဇာတိမိခဲလေးမျိုးရပါလိမ့်မှန်ပါဒီလေးပဲကြည့်ရမရရောက်ပါဗျာဒါဖြင့်ဒကာရမတို့အဲ့ဒါဘယ်လိုပုံပုံမျိုးဒီဥစ္စာလူပြရပါလေနတ်ပြရပါလေတောင်းပါလေလို့ဆိုတော့ဇာတိပိဒုက္ခသစ္စာမသိလို့ကမှန်ပါဗျာဇာတိပိဒုက္ခသစ္စာမသိလို့ပါဗျာဩော်ဒကာရမတို့ခုတော့ဖြင့်ဆရာဘုန်းကြီးကညီနဲ့ပဲဇာတိဆိုတာဘာသစ္စာပါလေဒါဖြင့်လူပြရပါလေနတ်ပြရပါလေဇမပြရပါလေဆင်ဖြင့်ဒုက္ခပြရပါလေမှန်ပါဗျာလူပြရပါလေနာပြရပါလေဒီမှာပြရပါလေဆင်မနဲ့ပါလေဒုက္ခပြရပါလေဗျာဒုက္ခပြရပါလေလို့သိရင်တော့တရားသစ်တို့ဘုရားရှိတော့ဘယ်မှမထက်ပါဘူးမှန်ပါဗျာဘုရားပြန်ဒီကရှိဖြင့်ခင်ဗျားတို့ဇာတိမိခဲလေးဖြင့်ဘုရားရှိသွားပြီဝန်းနေဇာတိမိခဲလေးဇာတိမထက်ပါနဲ့တော့မှန်ပါဗျာဘာမှမထက်နဲ့တယ်နော်မှန်ပါဗျာဥက္ကမောင်အခုထဲမိလို့ပဲဥက္ကမောင်မှာလှလာရည်ဒုက္ခရောက်နေတယ်ဆိုတော့သိချင်ပါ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 အားလုံးကအရမတွေလူကြီးရပါလေဆိုတော့အခုဒကာရမတို့ဘယ်ကလာဘယ်ကစတော့ဆိုတော့သိရတယ်သိပါပါဇာတိဘာသစ္စာဒုက္ခပါပါအဲဒီကစနေတယ်ဒါဖြင့်ဒကာရမတို့ကွန်တို့ကွန်တို့ကျောင်းတို့ဖရာတို့တဲပြီးမသိတယ်မလိမ္မာတဲ့ပုဂ္ဂိုလ်များမှာလူကြီးရပါလေနတ်ကြီးရပါလေတရားပြန်မှာဖြစ်ရပါလေဆိုတော့အမေငွေကုန်လက်ခံသေးတဲ့ဗဇတ်ထဲလေဇာတိမရရအောင်ဗဇတ်နဲ့ဇာတိကိုလည်းဥပါရင်တောင်းနေစေ။မှန်ပါပါဗျာ။ဇာတိဘာသစ္စာ?ဒုက္ခသစ္စာပါဗျာ။တပိတော့ငွေလက်ကုန်ပါတယ်ဗျာဒုက္ခသစ္စာလည်းရရပါလို့။မှန်ပါပါဗျာ။ဘယ်လိုဖြစ်နေကြ?ငွေလက်ကုန်ပါဒုက္ခသစ္စာရရပါလို့ဗျာ။အာလုံးပရိသဘာနာတရားဓမ္မတို့ဒါအမှန်ကိုပြောနေတဲ့အတွက်ဥပါရင်ဘယ်လိုမှငဲ့နေလို့မဖြစ်တော့ဘူး။ဖြစ်ပါဗျာ။အမှန်ပြောနေတာဟုတ်လား?မှန်ပါပါ။ဒါကမှတော့ဒါဖြင့်ဘုံဘဝဆူတောင်းတာတွေဘယ်ဘဝတောင်းတောင်းဇာတိကစမယ်နော်မှန်ပါဗျာစတဲ့ဇာတိဘာသစ္စာဒုက္ခသစ္စာပါဗျာအဲဒီဒုက္ခသစ္စာကိုဖြင့်ဒကာရမတို့လိုချင်စရာရချင်စရာတော့လုံးဝမရှိဘူးရှိပါဘူးလွန့်ပြေးရမယ်တရားမှန်ပါဗျာရှင်းညရှင်းပါတော့ဒါဖြင့်ဇာတိတွေဘယ်ရောက်ပြေးဆုံးဆိုတော့ခေါင်းကမရဏရောက်ပြေးမှန်ပါဗျာမပြေးဘူးရှိပါဗျာဒါဖြင့်ဇာတိကြီးကဒုက္ခသစ္စာကိုကိုယ်ခံရတဲ့ပုဂ္ဂိုလ်ဟူသည်ဒီမရဏဒုက္ခရှိလို့ပြည့်ရပါလို့ဤကလည်းပါလိုက်သည်ပါပါပါဇာတိဒုက္ခကိုယ်ခံထားပြီးမရဏဒုက္ခရှိပြည့်ရပါလို့ဤသူတောင်းတဲ့ပုဂ္ဂိုလ်များပါပါဘုရားရှင်မှန်မှန်ပါပါဘုရားဇာတိဒုက္ခကိုယ်ခံထားပြီးမရဏဒုက္ခရှိပြည့်ရပါလို့မရဏဒုက္ခရှိပြည့်ရပါလို့ဆိုတော့ဒကာဓမ္မတို့ဇင်းဒီဖြစ်တဲ့ကဒုက္ခသစ္စာလာဆုံးပါကလည်းဒုက္ခသစ္စာမှန်ပါဗျာဖြစ်တာကဇာတိဒုက္ခအသက်ခံရတာကမရဏဒုက္ခဒါဖြင့်ဥက္ကမောင်တို့အဖြစ်တုံးကလည်းမသက်သာမှန်ပါဗျာဒီလိုရောက်တဲ့နေရာကလည်းမသက်ပါဘူးဗျာကဲဒါကြောင့်ဘုရားကဇာတိပိဒုက္ခသစ္စာမရဏပိဒုက္ခသစ္စာလို့ခေါ်လိုက်တယ်မှန်ပါဗျာရှင်းညရှင်းပါပြီဒါဖြင့်ဓမ္မတို့ဒီနေ့တော့ဖြင့်တဏ္ဍာတ္တဒိဋ္ဌိကအဝိဇ္ဇာတ္တတည်းအခုဖဲလာတော့မှာပဲဆိုတော့ဓမ္မတို့သေသေချာချာသာနားထောင်ကြပြီတော့မှန်ပါပါဒါဖြင့်မရဏဒုက္ခသစ္စာဟာဓမ္မတို့ခင်ဗျားတို့
တွေ့ခြင်းတော့တွေ့ရလားတဲ့ဇာတိဒုက္ခကိုမသိလို့တွေ့ရလားမသိလို့တွေ့ရပါဘူးဩကိုမရှိနိုင်တယ်ဗျာဇာတိဒုက္ခမသိလိုက်တယ်နဲ့မရဏဒုက္ခနဲ့တခါတည်းကောင်းဖြာသက်သက်တဲ့နေရာဌာနကိုအရောက်လွတ်ပြေးရတယ်ရောက်တယ်လည်းမသက်တာဘူးမှန်ပါဗျာကောင်းဖြာသက်သက်တာပဲမှန်ပါဗျာတဘောကြရပါဘုရားကောင်းပြီဒါဖြင့်ဒကာရမတို့ဘာရှုမှမတောင်းမှန်းနဲ့ဓာတိဒုက္ခမှလွဲရပါလေမှန်ပါဗျာတော်ပြီဘာလဲလို့ဘာလဲတဏ္ဍရာထုတ်တာလဲဓာတိဒုက္ခမှလွတ်ချင်လို့ပဲဓာတိဒုက္ခလွဲရင်ဒကာဒုက္ခပြာဒုက္ခမရဏဒုက္ခမလွတ်ပေဘူးလားလွတ်ပါဗျာလွတ်တတ်သေးကြတယ်ရှင်းကြပြီနော်ရှင်းပါဗျာကောင်းပြီဒါဖြင့်ဒကာရမတို့မရဏဒုက္ခသစ္စာဟာမရဏဝိဒုက္ခသစ္စာဆိုရခြင်းဖြင့်ကောင်းမီတရားဓမ္မအရိုဒိဋ္ဌာဘယ်ကလာပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ဓာတိရှိလို့လားမှန်ပါပါမရဏဒုက္ခသစ္စာဘာဘာကြောင့်ပေါ်လာပါလိမ့်ဓာတိရှိလို့ဩဓာတိရှိတဲ့ပုဂ္ဂိုလ်မရဏမလွတ်တော့မလွတ်ပါဘူးတပည့်ကြားကောင်းမီတရားကလည်းဒုက္ခသစ္စာဒါကလည်းဒုက္ခသစ္စာဒီဓာတိဘယ်ကလာကြုံလို့ထွေးချက်ပါဦးဒီမရဏဘယ်ကလာတယ်ဆိုတော့ရှင်ဇာတိရှိလို့လားမှန်ပါဇာတိဘယ်ကလာတဲ့တော့မေးတဲ့အခါကံရှိလို့ကမ္မဘဝမှန်ပါဥပါရင်ဘယ်ကလာမှန်ပါဒါရင်ခင်ဗျားတို့လူလုံးတန်လုံးဘေးလုံးကန်းလုံးလို့တဲ့စေတနာကံကလာမှန်ပါလူလုံးဘေးလုံးကန်းလုံးကိုဖြစ်တဲ့စေတနာကံကလာမှန်ပါဘယ်ကလာပါလိမ့်စေတနာကံရှင်းရပါလားဒါဖြင့်ကမ္မဘဝဖြစ်เสียဇာတိဒဂရမတို့နေတဲ့ပုဂ္ဂိုလ်ဖြစ်စေကြီးတဲ့ပုဂ္ဂိုလ်ဖြစ်စေဒီပါဠိတော်လေးရထားတော့သိကောင်းသိကောင်းတယ်ဥပါရံတို့သိကောင်းတယ်နော်မှန်ပါဗျာဒဂရမတွေကြီးစိတ်ပါအဲဇာတိဘယ်ကလာပါလိမ့်ကာမဘဝလာတယ်ကာမဘဝဖြစ်စရာဩခင်ဗျားတို့ကံကလာတာပါလားဒီကံကဘာကံပါလိမ့်မလို့လို့မေးတဲ့အခါကျတော့ဒါလူဇာတိပဲထားပါတော့ကိုဝါရေလူဇာတိပဲထားပါအောင်တဲ့ဒီကံဒီလူဇာတိပြောင်းလုပ်တဲ့ကံဆိုလို့ရှိရင်ဖြစ်ရင်လေသစ္စာသိတဲ့ညာနဲ့ဆရာသမားကအမှန်ကံကိုပြောတော့ဘုရားကအမှန်ကံကိုဟောတော့ဒီကံခင်ဗျားတို့ဘုံဘဝဇာတိကြိုက်တဲ့ကံပဲမှန်ပါဗျာမှန်လားဆိုကြဇာတိကြိုက်တဲ့ကံဇာတိကြိုက်တဲ့ကံပဲလို့ဥက္ကမဆိုရမဆိုရဆိုရပါဗျာသူကြိုက်တယ်မကြိုက်တယ်ကျေတပြုတာလားရှိတော်ကမ္မဘောပြေဆရာသာသာဒါဖြင့်ဒါဘုံညာဝိသင်္ခါရလို့လဲခေါ်တယ်ဥက္ကမရေမှန်ပါဘုံညာဝိသင်္ခါရလို့ခေါ်တယ်ပြုပြင်တတ်တဲ့သင်္ခါရတရားမှန်ပါဒီဇာတိပြောင်းပြုပြင်တဲ့သင်္ခါရတရားမှန်ပါဇာတိဘယ်ကလာပါလိမ့်ဒကာဓမ္မလေကမ္မဘောကောင်းပြီဒါဖြင့်ဇာတိဒုက္ခလည်းကာမဘဝလားဒါမရဏဒုက္ခဒီဘက်ကဘာရောဇာတိဒုက္ခသဘောကျပြီကာမဘဝလားနော်ဒီကံပဲကလာပါလိမ့်မလဲလို့တရားဓမ္မတွေမေးကြအောင်ဆိုနော်ဒီကံဒီကားလို့ဆိုလို့ရှိရင်အာရုံပရိစ္ဆေသမုပ္ပါဒ်ရတဲ့ပုဂ္ဂိုလ်ဆရာသမားလည်းနေတိုင်းဟောနေလို့ဥပါဒံရှိတဲ့ပုဂ္ဂိုလ်ဥပါဒံကမှရှိကာမဘဝဖြစ်တယ်ရှင်းမလားဥပါဒံကြောင့်ဩခင်ဗျားတို့ကဟိုဘုံဆွဲဒီဘုံဆွဲကိုကိုသားသမီးဆွဲဒီသားသမီးဆွဲအဲ့ဒီဆွဲလုံးကြောင့်ဘာဖြစ်တော့ကာမဘဝဖြစ်တယ်ဆိုတော့ဆွဲလုံးရှိတဲ့ဘုက္ကောအထုတ်ဘာကြ?သမီးနဲ့သားနဲ့သမီးသားလို့ဆွဲလုံးရှိတဲ့ဘုက္ကောမခွဲခြင်းနဲ့ကံကိုလုပ်တယ်သိကြပါလားသိကြပါဘူးသမီးသားရဲ့ကိုယ်သားကိုဥပါဒံနဲ့ဆွဲနေလို့ရှိရင်ကိုယ်နဲ့ဆွဲတဲ့ကသစ်တို့ဘာလို့လို့ရှိရင်ဆွဲနေပါဘူးဗျာဆွဲလာနေတော့ဥပါဒံမလေးဘူးလားအဲ့တော့သူဒီသူတို့နဲ့မခွဲဖို့ရကံကိုမလုပ်ဘူးလားဒါဖြင့်ဒါပေါ်တော့ပါပြီဥက္ကမောင်ကြီးလူတိုင်းလုပ်တာလားတဲ့သာသမီမိမိခန္ဓာကိုဆွဲတဲ့ပုဂ္ဂိုလ်မှဒီကံကိုလုပ်တာလားဆွဲတဲ့ပုဂ္ဂိုလ်မှာနော်။ဒါဖြင့်ဆွဲတဲ့ဆိုတော့ဥပါဒ။ဥပါဒနာပြည့်စည်ရ။ဟုတ်ပါဘူး။ဟောဒီစေတံကံပေါ်လာ။ပေါ်လာဟုတ်လား။ဟုတ်ပါဘူး။ဩော်ဒါဖြင့်ဒကာဓမ္မတွေဘုရားတော်ကြီးတွေမှာသွားကြည့်တော့မှကိုမြတ်ရှင်ဒီလိုလူတွေကပုံ။ဟုတ်ပါဘူး။ဥပါဒ။ပုံနေတာ။ဘုရားတော်ကြီးတွေမှာဒါတွေပုံနေတာ။သစ္စာမသိတဲ့လူတွေစုပိရိကာလာများဘုရားရှိခိုးပြီးလူတန်းပိကံပိရိကာလာနေလိုက်တာအဲဒီသားဒီမင်းနဲ့မခွဲရပါလို့ဤဒီသားဒီသမီးဆိုတာကဆွဲလာတာဥပါဒ
မခေါ်ပါလေဗျာတပည့်တော်ဒီလူကြောင့်ဟောကံပါလိုက်ကံပါလေအင်းကံပါလေဟုတ်လားဒါဖြင့်ဥပါရဏပြေရှာကံပါဘုရားဟောကံပါဘုရားဒါဖြင့်ဒီကံလောက်ထားတဲ့ပုဂ္ဂိုလ်ကသေသေးချမ်းမင်းနဲ့ဘာရမလို့ဇတိယံဟိုသေမင်းနိုင်ငံပြေတော့မပြေရပဲဘုရားရှင်းကြပါရှင်းပါဘုရားဩဒါဖြင့်ဒကာရမတို့ဒီဥပါရံဆိုရဲသာဆွဲသမီးဆွဲခင်မုန်းဆွဲခင်မုန်းတယ်ဆွဲခင်မုန်းမဆွဲအိမ်ဆွဲရဆွဲကြောက်ဆွဲစိန်ဆွဲနဲ့ဆွဲတဲ့ဥပါရံကြောင့်ဘာဖြစ်တုံးကာမပါဘူးကာမေဒီဥပါရံကိုလက်သက်ရှာကြောင်းဆိုတရားဓမ္မတို့နော်ဥပါရံပဲကလာကုန်လို့စဉ်းစားကြည့်တဲ့အခါကျတော့ဩဥပါရံဆိုတာကဆွဲသွားပြီဆိုတာကစမ်းပြီလို့ဆွဲတယ်ဒါဖြင့်ဒဂရမတို့ပေါင်းမိလို့ဆွဲလန်းတာဆိုတော့ရှိရောပေါင်းရင်တဲ့တဏှာခင်ရင်တဲ့တဏှာကြောင့်ဥပါရံဖြစ်တယ်မှန်ပါဗျာသဘောကျဒါဖြင့်တဏှာဖြစ်ရာဥပါရံပါဗျာရှင်းမလားရှင်းပါတဏှာဖြစ်ရာဥပါရံပါဗျာအေးသေသေးချာချာမှတ်ကြပါသေချာမှတ်ကြပါဩော်ဒါဖြင့်ဒဂရမတို့ဒီစေသရာတိတို့သရာတို့မရဏတို့ရှိပါသေးတော့တဲ့သူတို့အလိုလိုပေါ်တဲ့ဒုက္ခတွေလားအကြောင်းကြောင့်ပေါ်တဲ့ဒုက္ခတွေလားအကြောင်းကြောင့်ပေါ်လာပြီလားနော်ဘယ်တခါဆိုရအောင်ဆိုကြဓမ္မတို့တဏှာတွေပဲကလာပါလိမ့်မလို့လို့မေးဖို့မလို့လို့ပါလေအင်းတဏှာတွေကဓမ္မတို့သူနဲ့နေရတာကောင်းတယ်တရားစားရတာကောင်းတယ်အင်းတရားနဲ့တရားလေးဝေရတာကောင်းတယ်ဆိုရကောင်းတဲ့ဝေဒနာကလားကောင်းပါပါဘုရားဘုကမဝေရလားဝေရပါပါဘုရားဒါဖြင့်ဝေဒနာပြည့်ရှာကောင်းပါပါဘုရားဝေဒနာကြောက်မလားကောင်းပါပါရှင်းမလားရှင်းပါပါဝေဒနာပြည့်ရှာကောင်းပါပါသိကြရလားသိကြပါနောက်ဆုတ်ပြောတာနောက်ဆုတ်ပြောတာပတိလောမပတိလောမဘုရားဓမ္မလေဒီဝေဒနာကလည်းဘယ်ကလာပါလိမ့်မလို့လို့ဆိုလို့ရှိရင်ဝေဒနာအလိုလိုပေါ်လာတခုခုနဲ့တွေးကြည့်မှပေါ်တာမှန်ပါပါဘုရားဒါနဲ့တွေးကြည့်ရကဖတ်တာဖတ်တာဖြစ်ရှာဝေဒနာပါပါရှင်းပြီနော်ရှင်းပါဘာသာဖြစ်ရှာဝေဒနာဆိုတော့ဩခမရကတွေးရင်ထိချင်းကလည်းအမှန်မှန်များတော့ဝေဒနာပေါ်ဝေဒနာပေါ်တော့တဏှာပေါ်တဏှာပေါ်တော့ဥပါရံပေါ်ဥပါရံပေါ်တော့ခမရတို့ကနောက်ဘဝအတွက်ကံတွေလုပ်ကံတွေလုပ်တဲ့ခါကျတော့ဇာတိဒုက္ခသစ္စာကြီးရမရဏဒုက္ခသစ္စာကြီးနဲ့ဝိညာဉ်ချုပ်ကြတော်ကြရပါပြီ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့ဒီဖတ်တာကလည်းဘယ်နဲ့ကြောင့်လာပါလိမ့်မလို့လို့မေးဖို့မလိုဘူးလား။ဟုတ်ပါဗျာ။အင်းသာလယနာရှိလို့စကုတ္တရကန္နာစီဝါကာယစကားတွေရှိလို့ရှိပါဗျာ။ဒါရင်သာလယနာဖြစ်ရှာသာတာပါဗျာ။ရှင်းပြီနော်။သာလယနာကြောင့်ဘာဖြစ်တော့သာတာပါဗျာ။အေးဒီသာလယနာကိုဆက်ပင်းလိုက်ကြအောင်ဆိုလို့ဗျာ။ဟမ်မှန်ပါဗျာ။နာမ်ရူပဖြစ်ရှာဒီကနာယုတ်ရှိလို့သာလယနာလား။မှန်ပါဗျာ။နာယုတ်မရှိရင်သာတာပါဗျာ။တော်ကြလားအဲနိုင်ရပါလေလို့ပေါ်လာလားဆိုတော့ဝိညာဉ်ရှိသူဝိညာဉ်အရဒကာရမလို့အလိုလိုပေါ်လာလားဟုတ်ပါဗျာသင်္ခါရရှိလို့တော်ကြလားသင်္ခါရကလည်းဘယ်နဲ့ကြောင့်သင်္ခါရပြည့်ပြင်းတဲ့သင်္ခါရပေါ်ပါလိမ့်မလဲလို့မေးတဲ့အခါမသိတဲ့ဝိညာဉ်ရောပေါ်ပြီနော်တရားကြီးတော်ဒကာရမတို့ဘယ်နှခုရှိပါလိမ့်ဆယ်နှစ်ပြည့်ဘယ်နှခုရှိရမလဲနော်ပေါ်ကြပါလားပေါ်ပါဗျာကောင်းပြီဒါဖြင့်ဒီဘက်ကဒကာဓမ္မရေဆရာမရဏဗာသက်ဆရာတဲ့ဟုတ်ပါပါဆရာမှတ်တာရှင်းပြီနော်အဲဒါဒါပြန်ဝတ္ထုထုတ်ပါတော့မယ်ဒကာဓမ္မတို့ဒီဆရာမရဏဒုက္ခသစ္စာဟာနောက်ဆုံးတွေးလိုက်တဲ့အခါသူကအကျိုးသူကအကြောင်းမင်းသူကရုပ်ဖြစ်ပြန်တဲ့အခါသူကအကြောင်းဆိုတော့အကြောင်းရင်းလိုက်လိုက်တော့ဝိဇ္ဇာလားမတွေ့ဘူးလားကောင်းပြီဒါဖြင့်ဒကာဓမ္မတို့အဝိဇ္ဇာသင်္ခါရကြောင့်ဆရာမရဏဖြစ်တယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဘာကြောင့်မလဲဝိဇ္ဇာရှင်းပါဗျာဟောဆရာမရဏဘာသက်ဆာရှင်းပါဗျာဒါဖြင့်ဒကာဓမ္မတို့အာကြီးဆက်ဆုပ်တာဘာပါလိမ့်မရုံးလို့မဲ့ကတပည့်တော်ဟာဗျာဒုက္ခဆိုရင်ဖြင့်ဒကာမမကြိုက်ပါဘူးဒကာဓမ္မတွေဆက်ဆုပ်တယ်ဒါပဲမဟုတ်လားမှန်ပါဗျာဒါဖြင့်ဒီဒုက္ခတွေဒကာဓမ္မတို့ဒီဒုက္ခကိုဒုက္ခဆိုတာအကျိုးတရားဖြစ်တယ်အကျိုးကိုသတ်လို့မရဘူးခင်မောင်ရမှန်ပါဗျာအကြောင်းသတ်မှရမှန်ပါဗျာအကြောင်းသတ်မှရမယ်ဆိုတော့ဒီဒုက္ခဖြစ်ခြင်းအကြောင်းတွေဒကာဓမ္မတို့ဘယ်နှကြောင်းရှိတုံးလို့မေးဖို့မလိုဘူးလားမှန်ပါဗျာအဲဘယ်နှကြောင်းရှိတုံးဆိုလို့ရှိရင်ဒကာဓမ္မတွေရှင်းပြပါမယ်တဲ့ဒကာဓမ္မတွေမှာကံကြောင့်လဲဟောဒီကမ္မဘဝကြောင့်လဲဒုက္ခဖြစ်တယ်မှန်ပါဗျာသဘောကျလားမှန်ပါဗျာတဏှာကြောင့်လဲ
ဒုက္ခဖြစ်တာ။အဲဒနာကြောင့်လည်းဒုက္ခဖြစ်တာ။သဘောကျလား။ကံကြောင့်လည်းဒုက္ခဖြစ်တာ။ဒနာကြောင့်လည်းဒုက္ခဖြစ်တာ။အဝိဇ္ဇာကြောင့်လည်းဒုက္ခဖြစ်တာ။အောင်ရေးတာဖြင့်တရားဓမ္မတွေဒီနေ့လည်းရှင်းရှင်းလင်းလင်းပါ။ဩဒုက္ခဖြစ်ခြင်းကြောင့်အဝိဇ္ဇာလည်းဟုတ်တာပဲ၊ဒနာလည်းဟုတ်တာပဲ၊ကံလည်းဟုတ်တာပဲ။မှန်ပါရဲ့။ဒါကမှစိတ်လိုက်ပြီ။ကဲဒုက္ခဖြစ်ခြင်းကြောင့်တရားဓမ္မတွေဒီထက်မှဆွဲထုတ်လိုက်တဲ့အခါကျတော့ဘယ်နှခုလာတွေ့သုံးခုလာအဲဘယ်လိုလိုပါလိမ့်မလားဝိဇ္ဇာခင်ဗျားတို့ကလည်းအဝိဇ္ဇာနဲ့တဏှာကံလာတွေ့သဘောကျကြပါလားတို့ပါလေအဝိဇ္ဇာတဏှာကံကောင်းပြီတဲ့နေကြတယ်တို့ကဒုက္ခဖြစ်ကြောင်းနေပေါ့ဗျာရာမရဏဒုက္ခဖြစ်ကြောင်းနေမသိကြဘူးလားသိကြပါရဲ့ကောင်းပြီဇာတိသရမရဏဆိုတဲ့ဒုက္ခဖြစ်ကြောင်းနေတော့သိကြပါရဲ့ဒါဇာတိသရမရဏပဲထပါတော့တဲ့ဒီကံကလှုပ်လို့ဒါတွေဖြစ်ရမှန်ပါတယ်ဒီကံမလို့လို့ဒုံဒီသနာလှုပ်ဒီသနာပဲရလားအမသိလို့လာတယ်မသိတာဘာပါလိမ့်ကောင်းပြီဒါဖြင့်ဒကာဓမ္မတို့အလွန်ရှင်းတော့ပါဘူးရှင်းတော့ဒီထက်မှဘာနဲ့ဖြတ်လို့ဘာနဲ့ပတ်ရမယ်ဆိုတာဥက္ကမောင်ရေးကြည့်လားမှန်ပါတယ်ရေးကြည့်လားကဲဝတ္ထုထုတ်ကြပါဆိုဒကာဓမ္မတို့ဝတ္ထုကဘုရားခင်ကိုယ်တော်ကြီးကရာဇချိုပြီးခါသရင်သုံးပေးလေးချေချမှတ်ကြဘုရားခင်ကိုယ်တော်ကြီးကရာဇချိုပြီးမှသရင်သုံးပြီမနေ့မလို့နဲ့ခါကြတော့ခွန်လိုက်ဝါးအောင်ချိန်မှာဆုံးနံထွက်တယ်ဆုံးနံထွက်ပြီးဒီကကနေတော့အစေလကကတ္တဗဆိုတာနဲ့ဆုံးခံရန်သွားတွေ့အစေလကဆိုတာကဓမ္မတို့အဘောမပါဘူးသူဒိဋ္ဌိကိုကတ္တဗဆိုတာကသူ့နာမည်အဘောမှာပါတဲ့ကတ္တဗာပေါ့ဗျာ။အဲဒီပုဂ္ဂိုလ်ကလည်းဘုရားတို့လိုပဲသူတို့လည်းဒိဋ္ဌိတွေဆုံးခံထွက်တာပဲ။ဆုံးခံထွက်ပြီးဒီကလာလာတဲ့အခါကျတော့ဒီကောမှာအနည်းငယ်မသိတာလေးမေးပြရစီဆုံးခံရင်မှန်ပါဗျာ။ကတ္တဗာတော့မေးခြင်းမဟုတ်သေးဘူးကဆုံးခံခြင်းဖြစ်နေတယ်။ပယ်ချလိုက်တယ်နော်။မှန်ပါဗျာ။ဒါနဲ့သူတို့ကလိုက်ပြန်တယ်။လိုက်ပြီးဟိုနာကြပြန်တယ်လည်းနောက်ဘာလည်းဘာလည်းသွားနေပြန်တဲ့အခါအရှင်ကိုယ်တော်ဘုရားလေးကသိလေမများပါဘူးဒါလေးမေးပြရစီဆိုတော့ငါးမိနစ်ချိန်နဲ့ချားတော့ကောလေအဲ့ဒီအချိန်မှာလည်းဟာဆုံးခံခြင်းရှိသေးတယ်ကတော့ဘာမှမင်းနဲ့အောင်ကွာနခါပယ်လိုက်တယ်နော်နောက်သုံးစာမြောက်ကြတော့မေးပြန်တယ်အရှင်ကိုယ်တော်ဒီဘုရားလေးကကျုပ်အမနန္တန်ရဲ့ဝိသေစာရှိပြီတကလားနေတဲ့တရားဖြစ်လို့မေးရည်ကြီးဆိုတော့ဘုရားခင်ကောကဲကွာဆုံးခံရမယ်မဲ့လေမေးတော့ဟေးသုံးခါမြောက်ကြတယ်ဥက္ကမခွန်ပေးလိုက်ပါပါတရားဓမ္မလည်းဘယ်နှခါမြောက်မှာခွန်ပေးလိုက်သုံးခါမြောက်မှာခွန်ပေးလိုက်တယ်တဲ့ကဲကွာမေးဘာဖြစ်လို့သုံးခါတိုင်းတိုင်းသုံးခါမြောက်မှာဘုရားခင်ကောမြတ်ခွန်ပေးရတယ်လို့လို့ဆိုလို့ရှိရင်သူညံရအောင်စောင့်ပါပါဘုကမညံရအောင်စောင့်ညံရအောင်စောင့်အောင်ပြီးဒီကရနေတော့ဖေရပြုံးနေမှာပြီးဘူးကဲတော့ရမေးတော့ခွာမေးတော့ခွာဆိုတော့မေးလိုက်ရှင်ရမဒုက္ခမိမိပြုတာလားဒကာဓမ္မတွေဘယ်လိုမေးပါလဲဒုက္ခမိမိပြုတာလားဒါညာဖြတ်လိုက်ဦးမဒကာဓမ္မသူ့ဘက်ကတော်တော်ရေးကြီးဒါလေးဒုက္ခတွေနော်ဇာတိကရမရဏဒါဒုက္ခတစ္ဆာကြီးပဲဟုတ်လားဒီကရမအဲ့ဒါကိုသူလားမေးလိုက်မှန်ပါတယ်သူဒါလောက်ကသိတယ်ဥက္ကမောင်ရဲ့မှန်ပါတယ်ဒါလောက်ကသိတယ်ဒါလောက်ကသိတယ်ဒီကူသုံးပါပါလိမ့်ဒီကရမလေးဇာတိရဒုက္ခတစ္ဆာဇရာမရဏဟောကောင်းပြီဒါဖြင့်ရှင်ကရမဒုက္ခမိမိပြုတာလားမေးလိုက်မှန်ပါတယ်တဲ့နံပါတ်နော်ဘယ်လိုမေးလိုက်ပါလဲဒုက္ခမိမိပြုတာအဲတဲ့နံပါတ်ဒီလိုမေးလိုက်ဒုက္ခမိမိပြုတာလားလို့မေးလိုက်ဘုရားခင်ကိုရမေကြီးကဒုက္ခမိမိမပြုပါဘူးကွာလို့ဖြေလိုက်ဘုရားကလည်းဖြေပါလိုက်ဒုက္ခမိမိပြုတာပါဘုရားဒါပြန်တဲ့နံပါတ်ဒကာဓမ္မတို့ဘုရားကအစေကကတ္တဗကကတ္တဗကဘယ်လိုမေးပါလဲဒုက္ခမိမိပြုတာလားမှန်ပါဒီဒုက္ခမိမိပြုတာလားလို့မေးလိုက်ပါပါဘုရားဒီကူသုံးခုဒုက္ခအရဟံဓမ္မတွေဘုရားကတ္တဗကဘယ်လိုမေးလိုက်ပါလဲမိမိပြုတာလားခမောင်
င်ဒီသုံးခုကဘာသစ္စာလဲဒုက္ခသစ္စာနော်အဲဒါမှလည်းဒီနေ့သေးသေးရှားရှားရှင်းပြနေတယ်ချက်ချက်ကြီးဆိုင်ပါနောက်ဆုံးပြကြရင်ဒီတရားကခင်ဗျားတို့အလုပါဝလာပြီးတော့ကိုနိဗ္ဗာန်ဝင်မဲ့တရားလို့မှတ်ရှင်းအလုအရေးကြီးလို့ခြေပိုင်းမှာဘုရားကဟောနေတာဒီဒုက္ခသုံးခုဥက္ကမအောင်သတ္တဝါကဘယ်နဲ့မေးပါလဲမိမိပြုတာလားမိမိပြုတာလားလို့တင်းနဲ့မှနဲ့ဥပါရင်မေးလိုက်ပါဘုရားဘုရားကမဟုတ်ပါဘူးကွာရှင်းမလားရှင်းပါဘုရားဘုရားကဗါတဲ့မဟုတ်ပါဘူးမဟုတ်ပါဘူးလို့ခြေလိုက်သိကြကြလားသိကြပါဘူးဘုရားအဲ့ဒီဘုန်းကြီးတို့တရားဓမ္မတွေကဘယ်သူမပြုမိမိဟုဘုရားအာမရိလိုက်တယ်ဥပါရင်ဘယ်လိုများဆိုလဲရှိပါလဲဟုတ်ดิမိမိပြင်မိမိပြုလို့မိမိခံရတဲ့ဒုက္ခမဆွကြဘူးလားဆွပါဘူးဘုရားတဲ့သမီးတွေနဲ့တောင်းမနိုင်မြောက်မနိုင်နဲ့ဒကာဓမ္မတွေဒါကလည်းမနိုင်သမီးတွေအုပ်ချုပ်လို့နေရမကြစီးပွားရေးကလည်းမဖြောင့်ဩမိမိပြုတယ်အမှုကမိမိဒုက္ခတွေရှုံနေတာပဲပြောကြဘူးပြောပါဘူးအရမ်းငယ်ရမရည်ရောမတင်ရဘူးလားပြောတော့ပြောဘူးလားပြောပါဘူး။အော်ကိုဒုက္ခကိုပြုတ်လာလို့ကိုတွေ့ရတာ။ဟင်ကိုဒုက္ခကိုပြုတ်လာတယ်။အဲလေဒီဒုက္ခကိုပြုတ်လာမဟုတ်ဘူးကွာ။တပည့်ကြားရပါလား။အဲလေကိုပြုတ်လာမဟုတ်ဘူးတဲ့။ကာလဘကမေးလိုက်တဲ့ကြီးဒုက္ခတွေမိမိပြုတ်တာလားလို့မေးတော့ဘုရားဘယ်နဲ့ဖြစ်ဟုတ်ပါဘူးဟုတ်ပါဘူးအဲဒါမှလည်းကုသကကိုရတယ်ဥစ္စာကိုပြုလို့ရတာကုသတွေတော့ဝဇင်းသောနာကျင်သောသိကျင်သောစိတ်ရှင်းခြင်းကိုယ်ရှင်းခြင်းတွေဒီကရမတွေလူရင်းပြည့်နေမရှိဘူးလားရှိပါဗျာရှိတဲ့အခါကျတော့ဥပါရဏလူစုတွေကဥက္ကမလူစုတွေကအိုးကိုပြုလာတဲ့ဒုက္ခကဥက္ကမလာလာကြီးချိုးပေးတာကိုပြုလာတယ်ဥက္ကမဒီခါတည်းဒီလိုမတွေ့ဘူးလားပြောတယ်တိုင်းနဲ့ဖြင်းကြဖြင်းရတော့ဩဒေဃာရမရေဒုက္ခမိမိပြုတာပဲဒီဇတိဇရမရဏလာတယ်ဆိုတော့ဒုက္ခပရိဒေဝကဥက္ကမပါပြီးတော့ထားပါဒါတွေကသူ့အချမ်းရံနေကိုဗျာသူ့ဟာလည်းဒီလိုတွေးလို့ရှိတော့ရှိပါလေဗျာအဲဘုရားတန်ခါသမီးတန်နဲ့စေတနာမျိုးတန်နဲ့အကြောက်ကမင်းညို့လို့ဖြားတယ်လူကဖြားနာတယ်လူကနာစွားဖို့ကရေးကြီးမင်းဆိုတဲ့ခွေးကြီးကပူအဲ့ဒါကကိုကကြီးရှာဖို့ရခြင်းကနဲပစ္စည်းကရှာကြလို့ရပြန်ရကြလို့လည်းသုံးဖြုံးပြလိုက်ပြန်တဲ့အခါကျလိုက်ရှင်လေပစ္စည်းကငွေဖုံးမတန်တဲ့အတွက်လုံမဖို့တော့ခင်းရင်ဟုတ်ပါဘူး။အော်ဒီဒုက္ခကြီးကကိုပြုတ်လို့ကိုတွေ့ရတဲ့ဒုက္ခ။ဒီလိုပြောကြဘူး။ဟုတ်ပါဘူး။အဲဒါပြုတ်တဲ့ပုဂ္ဂိုလ်ကလည်းကိုခံရတာကလည်းအဲ့ဒါသောကရဒိဋ္ဌိ။မှန်ပါဗျာ။ပေချာမှာပါ။မှန်ပါဗျာ။ဒါပါတဲ့ကိုပြုတ်လို့ကိုရတယ်လို့ယူရင်ဟုတ်ပါဘူး။เออว่าละไอ้มินเนี่ยตบจ๋าวะล่ะครับโกปิ้วโลโกยได้เนี่ยครับครับธรรมะฤทธิ์ชาจังครับครับมองเตชาฤทธิ์ชาป่ะครับเดี๋ยวนี่ก็ราคาဖြင့်ဒီတိုင်းมาပဲครับครับကိုပြုလို့ကိုရတာကိုပြုလို့ကိုရတာရှင်ဘုရားတို့ဘုန်းကြီးတော်ဝတ်မှဆက်တပည့်တွေရုပ်ခါမရှိဘူးအခုတော့ကိုပြုလို့ကိုရတာဗျာမတတ်နိုင်တော့ဘူးငါရှေ့ရတဲ့ခါလေးလက်မှချတဲ့အချိန်ပါသေးပါပါမပါဘူးလားပါပါအဲကိုပြုတ်လို့ပါလေကိုရပါငါတော့ဖြင့်ဘယ်ဓမ္မတော့ပြုတ်တဲ့ပုဂ္ဂိုလ်ကလည်းကိုပဲအဲ့ပါရတဲ့ပုဂ္ဂိုလ်ကလည်းကိုပါဒါပေမဲ့ကိုတယောက်ဖြစ်ဖို့တိုင်းပါလေးပြီဆိုရပါတယ်အဲကိုပြုတ်လို့ကိုရပါရအဲ့ဒါမှရှင်းသွားပြီတလုံးတော့ဘုရားဓမ္မတွေရှင်းရအောင်ပါတော့တတ်တယ်ဘယ်လိုယူလို့ပါလဲကိုယ်တို့ပြုတာအဲဘယ်သူမပြုမိမိမှုကိုရအမရေအဲ့ဒါခင်ဗျားတို့ကတုတ်ကိုတည့်နေတာပဲခင်ဗျားဆယ်လူစုကဟုတ်ပါဗျာအင်းဗာရိတိဖြစ်တယ်လေအဲ့ဒါအဲ့မလို့မရိမိဘူးဗျာဉာဏ်ပြောတယ်ဉာဏ်လည်းပြောနေတာမှန်ပါဗျာရှင်းရည်ရည်ရည်လည်းပြောတယ်နဲ့တပည့်တော်တွေကဒီလိုယူလိုက်တာပဲဆက်ဆဲချင်းပါခြင်းမရှိတော့ဘူးရှင်းကြပါလားရှင်းပါဗျာ။အဲဒါဖြင့်ဒကာဓမ္မတို့အစိတ္တကသဘကမဲတဲ့နေရာသိထားလိုက်ကြပါ။ဇာတိဇရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနသတွေဟာဒီဒုက္ခတွေဟာမိမိပြုတာလားလို့မဲတော့ခင်ဗျားဘယ်နဲ့ဖြေ။မပြုဘူး။ဟုတ်ဘူးလို့ဖြေလိုက်ပါ။ဒကာဓမ္မတို့မိမိပြုတာလားလို့မဲတော့မဟုတ်ဘူး။ဟုတ်ဘူးလို့ဖြေလိုက်တယ်ဆိုတဲ့ကခင်ဗျားတို့အယူနဲ့ကကန့်နိုင်ဖြစ်။မှန်ပါဗျာ။ကမ္ဘာတော့ယူနေကမ်းလာဖြစ်ပြီ။ဖြစ်သေးဘူးလား။ဖြစ်ပါပါဗျာ။အဲဥစဉ်ရင်တော့သဘောကျတာ။ခင်ဗျားတို့ထင်ကြတော့ကိုပြုလို့ကိုဒုက္ခရောက်နေတာ။ကိုဒုက္ခကိုရှာတာ
်အမေခင်ဗျားတို့ပါလေဘယ်လိုများပြောရရှိပါလေအပြည့်ရင်နေမင်းတော့မရှင်ဘူးလူရင်နေမင်းတော့ရှင်မှာမဟုတ်ဘူးအခုတော့ကိုကျွန်းနေလို့ပါလားကိုပြုလို့ကိုပြုကိုတွေ့နေရပါဘောလားအမလေးခိုက်တဲ့ဖြစ်ချင်းမှသဘောကျလားဟုတ်ပါဘူးဒါဖြင့်ကိုပြုလို့ကိုရတယ်ဒါဖြင့်ပြုတော့ငါလည်းကိုရတယ်လေဟုတ်ပါဘူးဒါဆက်ဆဲပေါ့ဗျာဒီရအပြည့်မပါဘူးအကြောင်းကျိုးလည်းမပါဘူးဒါသက်သရာတိရှိပါဆိုရမယ်အဲ့ဒါလေးရင်လေးရှင်းပြပါမယ်ရှင်းမယ်ဒီဒိဋ္ဌိရှင်ရလို့ရှင်းနိဗ္ဗာန်ရပါတယ်ဒီဒိဋ္ဌိရှင်နိဗ္ဗာန်ရပါတယ်ဒိဋ္ဌိကြောင့်ခင်ဗျားတို့သောတာပန်မတည်တာဟုတ်ဗျာဒိဋ္ဌိမရှိရင်သောတာပန်တည်ရမယ်ဒကာဓမ္မတို့နားလည်အောင်လည်းပြောနေပါလေဘိရစ္ဆာရေးပြီးတော့လည်းနားထောင်ပါဘိရစ္ဆာပြီးတော့မှဒါရေးကြည့်တဲ့တရားလို့မှတ်ပါဒါနဲ့ဆေရကပ္ပကဒုက္ခမိမိပြုတာလားလို့မေးတော့လေဖခင်ကမိမိပြုတာမဟုတ်ဘူးကွာလို့ရှင်းလိုက်ပြန်တယ်နော်မှန်ပါဗျာဖခင်ကမိမိပြုတာမဟုတ်ဘူးကွာမှန်ပါဗျာရှင်းလိုက်ကြည့်ပါဒကာဓမ္မတွေဒကာဓမ္မတွေမှာဇတိတရမရဏဒုက္ခပိဋိတွေဟာလေအခုဆုံးနေဘူးလားဆုံးပါဗျာအဲ့တော့မိမိပြုခဲ့တာလားလို့မေးတဲ့အခါဘယ်ဟုတ်လိမ့်မလို့ဒကာဓမ္မတွေရှင်းလိုက်ကြည့်ပါလားတဲ့မသိလို့ခင်တယ်မှန်ပါဗျာမသိတဲ့အဝိဇ္ဇာကြောင့်ဟုတ်လားမသိတာပါလေဟုတ်ပါဘူးမသိတော့အိမ်တော်ငယ်သားကြရင်တော့တရားသောသားသမီးကိုခင်တယ်ဟုတ်ပါဘူးမသိတဲ့အဝိဇ္ဇာခင်တာကတက္ကအဲ့ဒီနဲ့သူနဲ့ကိုနဲ့မင်းနာခံတာဖြစ်အောင်အထုမှပဲဆိုတော့ကာယကံဝစီကံနဲ့အထုအထုလို့ခင်ဗျားတို့မှာဇာတိဇရာမရဏပြန်ရဟုတ်ပါဒါဖြင့်အဝိဇ္ဇာတဏ္ဍာကံပဲမိမိမပါဘူးတိပါရဲ့ပါဘုရားဒါသတိဒါဒါဖြေထွက်လာပါဘုရားဥပါရင်ဖြေထွက်တာကျင်းလားကျင်းလားမသိတာကမသိတာခင်ဗျားတို့ကဒီမသိတာကဟောဒီဒုက္ခတွေလာနိုင်မယ်ဆိုတော့မသိဘူးမသိတာမသိတာအဘယ်လိုဝိဇ္ဇာပါခင်နာဘယ်လိုအာထုတာကအဲဒီသုံးခုလက်တည်းတွေ့မှန်ပါဘယ်မိမိပါရဲ့လားမိမိပြုတာဟုတ်သေးရဲ့လားဟုတ်ပါဘူးဒါဖြင့်ဖះဖြေတာကိုကျေနပ်ကျေနပ်ပါဗျာဒုက္ခမင်းဒီဒုက္ခတွေမိမိပြုတာလားလို့မေးတော့ဖះပါတယ်မဟုတ်ဘူးကဲမဟုတ်တယ်တဲ့ဘုန်းကြီးကဖြေသွန်းလိုက်ပြီဥက္ကမောမှန်ပါပါဥက္ကမဘယ်နဲ့ကြောင်တုံးဒီတော်မိတာလဲဆိုလို့ရှိရင်ဘယ်နဲ့မသိလို့ဘာမသိတာတုံးဒုက္ခတွေဖြစ်ပါတယ်ဒုက္ခတွေဖြစ်ပါကောမသိတာမသိတာကဘာခေါ်ခြင်းမသိတာပါဗျာမသိတာကိုခင်မိရောမှန်ပါဗျာသမီးတော်သမီးတော်ခင်မိတော်ခင်ယုံနေရကလားဆိုတော့ရှင်ဖြင်းနေအာထုတ်မိသေးတယ်မှန်ပါဗျဟုတ်လားအခုနေဒီကွာနေထိုင်ရအောင်ဆိုပြီးအာထုတ်ရလို့မလုပ်ဘူးလားလုပ်ပါဗျာအာထုတ်တာကံမနေဘူးလားကံပါဗျာအဲ့ဒီကံနဲ့အာထုတ်လိုက်တဲ့အခါကျတော့ခုတော့ဖြင်းကိုယ်ကလည်းအိုးဟောသူတို့ကရသားသမီးတွေကတပြုံကြီးနဲ့သဘောတော်နေဝတ်တယ်ကိုရေးကလည်းမလိုပဲခုနဲ့ဆိုတော့ဒုက္ခကိုစုံလို့မှန်ပါဗျာမစုံသေးဘူးလားမှန်ပါဗျာအဲ့ဒါမိမိပြုတာလားလို့မေးတဲ့အခါကျတော့မှပေါ်ကြပါလားပေါ်ပါပါအဝိဇ္ဇာတရားဓမ္မတွေပါတဲ့ဝိဇ္ဇာအဝိဇ္ဇာပါတဲ့သူတော်ကမသိဘူးဟောဒီဒုက္ခမသိဘူးဒီဒုက္ခတွေတွေ့နေမှာလို့မသိဘူးမသိတော့ဘို့တဲ့ဒီမြတ်သားကြီးခင်မိတယ်ခဏမလားလို့ကခင်လည်းရပါလားလဲဆိုတော့အတူတူနေရအောင်အထုတ်အထုတ်မဟာခါရဒုရဏယအာထုတ်မထုတ်ထုတ်ပါဗျာဟုတ်တာခိုင်ခံမရှိကြဒါဖြင့်ကိုမြတ်ရှိဒီသုံးရက်လက်တယ်ပေါ့ဟုတ်ပါဗျာဒါမိမိပြုတာတော့ဒီတရားသုံးခုလုပ်ကြတယ်တရားသုံးခုပါဗျာရှင်းမလားရှင်းပါဗျာအားလုံးကဓမ္မလေမိမိပြုတာတော့မိမိဆိုတဲ့ဥစ္စာမရှိပါဘူးဒီပရမတ်တရားလုပ်ဟုတ်ပါဗျာရှင်းရပါလားဘုရားလုပ်ပါလေဓမ္မတော်ကဘယ်လိုတွေပါလေဟုတ်ပါဗျာမသိလို့ခင်တယ်ခင်လို့အထုတ်နေတယ်အထုတ်နေလို့ဟောဒီဒုက္ခတွေဆောက်လိုက်တွေ့တယ်မတွေ့ဘူးလားတွေ့ပါဗျာပေါ်ကြပေါ်ပါအဲ့ဒါဒုညာဟောနေတာလားဒီလူတွေဟောနေတာလားဆိုတာရှင်းစမ်းစမ်းဒီလူတွေဟောနေတာလားတို့ကဒီလူတွေကိုဟောရနေရပါတယ်အယူအဆလို့ပြင်ပေးနေတာမှန်ပါဗျာဩကိုယ့်ဒုက္ခကိုရှာတာပဲခင်ဗျားတို့ကပါတယ်လားဒါကတော့ကိုရှာတယ်ဒီတိုင်းကိုဒါလည်းကိုဟုတ်ကြလားဒါကအဝိဇ္ဇာပါတရားကိုကိုဟုတ်ကြလားပါတယ်ဒါကိုကိုဟုတ်ကြလားဒါစေနာကစေနာကသဘောကျအဲ့ဒါခင်ဗျားတို့ကကိုဆွဲနေတော့ဥပါရံလို့အတော်ယူတယ်ဟုတ်ပါဘူးဆွဲလိုက်မဆွဲလိုက်ဒါလည်းကိုဟုတ်ကြရလားဟုတ်ပါဘူးတရားဓမ္မကအဝိဇ္ဇာလည်းကိုမဟုတ်ဌာနလည်းကိုမဟုတ်စေနာကလည်းကိုဟုတ်ပါဘူးကိုဟုတ်ပါဗျာဒါရီကပရမဓမ္မတွေပဲတဲ့ဒါတွေက
နန္ဒမယုနန္ဒမတွေတက်တက်ပါလားဘယ်ကိုဟုတ်ရဟုတ်ပါဘူးခင်ဗျာဒကာဓမ္မတွေကောင်းကောင်းလေးနေတယ်ဟုတ်ပါဘူးဝိဇ္ဇာရဲ့နာမည်တဏှာလဲနာမည်ကံရောအဲဒီနာသုံးခုနာနာမသိလို့နာကိုလုပ်နေတာဟုတ်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်ဒကာဓမ္မတို့အစီရင်ကတ္တဗမေးတာဖေဟာဖေဟာကမဖြစ်ခင်ပဲခွန်ကြီးကဒကာဓမ္မတွေရှင်းအောင်မယ်ဆိုကြီးဖြေလိုက်ပါလေဟုတ်ပါဗျာဒီဒုက္ခတွေကမိမိပြုတာလားလို့မေးတော့ဖေဟာဘယ်နဲ့လဲမဟုတ်ဘူးရှင်းပါဗျာအခုတော့ဖေဟာဒကာဓမ္မတွေသိသွားပြီဟုတ်ပါဩမိမိဟာမိမိပြုနိုင်တဲ့သတ္တိမရှိပါဘူးပြုနိုင်တဲ့သတ္တိတွေကအခုဝိညာဏကံပါလားပေါ်လာသေးဘူးလားပေါ်လာပါဘူးရှင်းရပါလားရှင်းပါပြီဟောမီဒါနဲ့ဆင်းရဲကတော့ကပု္ပ္ပာတိဏ္ဏမပု္ပ္ပာပြေးပြီနော်ဟုတ်ပါဘူးခဲတိဏ္ဏပု္ပ္ပာတိဏ္ဏမပု္ပ္ပာသူမေးလိုက်တယ်မှန်ပါပါဥက္ကမောင်ကြီးတိဏ္ဏပု္ပ္ပာဒါဖြင့်ရှင်ဘုရားကဒုက္ခမင်းမပြုတာလားဆိုတော့မဟုတ်ဘူးကွာလို့ဖြေလိုက်တဲ့တွေ့ဒုက္ခဒါဖြင့်သူတော်ပြုတာလားမေးပြန်ဒုက္ခဟုတ်ဟာဒီလိုလည်းမဆိုနဲ့ကွာပယ်လိုက်ပြန်ဒီလိုလည်းမဆိုနဲ့မဆိုနဲ့ဆိုတော့ဒုက္ခပြုတာဒါဒီသူတော်လုပ်ရင်လည်းခဲဥမှာဘူးသူတော်လုပ်ရင်ဒါသူတော်တွေ့ရဒါသူတော်ဖြစ်ရလားဘယ်ကောင်လဲအခြေစမ်းဒါဒီသူတော်ယူလို့ရှိရင်ဒါသူတော်ဖြစ်ရလားဖြစ်ရပါဘူးဒီလိုဖြစ်နိုင်မှာဖြစ်ရပါဘူးမဖြစ်နိုင်တော့ဘူးဒဂရမတို့ဒုတိယပု္ပ္ပာလေးစဉ်းစားနေတာကရှင်ကောမှာဒုက္ခသူတော်ပြုတာလားလို့မေးလိုက်တော့မဟုတ်ပါဘူးကွာလို့ခင်ဗျားဖြေတယ်မှန်ပါပါဘုရားခင်ဗျားကျင်းနာပါကျင်းနာပါခင်ဗျားအကင်းသူတော်ပြုတယ်ဆိုလို့ရှိရင်ဒီနန္ဒမတွေကွာပြရမှာသူတော်ပြုတော်မှာဒါလဲဟောသူတော်ပြုသွားလို့ရှိရင်ဖြင့်ဒီဥစ္စာမိမိနဲ့မဆိုင်တဲ့တွေပဲရောက်ပြန်ရောက်ပါတယ်ဒါပါကြ။ဒါသူတော်ဘာဟုတ်ကြလား။ဟုတ်ပါဗျာ။ဒါကြောင့်ခင်ဗျားကသူတော်ဘာပြုတာလားလို့မေးတော့ခင်ဗျားကလည်းဖြေလိုက်။ဟုတ်ပါဗျာ။ဒါကြောင့်ပု္ပ္ပာနဲ့ချက်ပြေသွားပြီ။ဟုတ်ပါဗျာ။ရှင်းရလား။ရှင်းပါဗျာ။ဒီချက်ပြေတဲ့နေရာမှာလည်းဝိတုနဲ့လည်းကွာဒကာဓမ္မတွေကိုတဲ့ဒိဋ္ဌိတွေကုန်ဖြုတ်ပြီးတော့နိဗ္ဗာန်ပို့မယ်လို့။ဟုတ်ပါဗျာ။ဒါနဲ့ဥပ္ပယမကျေလက်ပြန်တဲ့၃ခုမြောက်ပု္ပ္ပာမေးပြန်တယ်ဥက္ကမောင်ရ။ဟုတ်ပါဗျာ။ဘယ်လိုမလဲခင်ဗျာဒါလည်းဗျာလေရှင်ဗျာမေးရတာဒုက္ခမိမိပြုတာလားဆိုတော့မဟုတ်ဘူးသူတော်ပြုတာလားလို့မေးပြန်တော့လေမဟုတ်ဘူးဒါပြန်မိမိသူတော်နှစ်ဦးသာပေါင်းပြုတာလားမေးပြန်တာမှန်ပါဗျာမိမိသူတော်နှစ်ဦးသာပေါင်းပြုတာလားလို့မေးတယ်နော်မှန်ပါဗျာဒကာဓမ္မတွေရိပ်ပြီလားရိပ်ပါဗျာမိမိသူတော်နှစ်ဦးသာပေါင်းပြုတာလားလို့မေးပြန်တယ်မှန်ပါဗျာဒီလိုမဟုတ်ပါဘူးကွာခင်ဗျာမဟုတ်ပါဘူးကွာပဲဖယ်လိုက်ပါပါပါရှင်းမလားရှင်းပါပါဒါပြန်ခင်ဗျာမတို့ဒါရဲ့သုံးနာမပု္ပ္ပာလေးဒါလေးချိန်ထားစမ်းနှစ်နာမပု္ပ္ပာမှာဘုန်းကြီးစကားကြံနေတယ်နှစ်နာမပု္ပ္ပာလေးဖြေပေးပါဦးမယ်နှစ်နာမပု္ပ္ပာမဲတာကဥပါရင်ပြန်စမ်းစားလိုက်နော်သူတော်ပြုတာလားဒုက္ခဒီဒုက္ခတွေသူတော်ပြုတာလားဆိုတော့ခင်ဗျာပဲမဟုတ်ဘူးမဟုတ်ဘူးလေတော့ဒီလိုပဲကဘယ်လိုရသူတော်ပါပြင်သူတော်ခံမှုဒါဖြင့်ပြုတယ်လူကလည်းသူတော်ခံတဲ့ပုဂ္ဂိုလ်ကသူတော်အဲ့ဒီကျတော့အုပ်စီတာလေးတွေပဲလဲပါဒါလေးကြံနေတယ်ဒကာဓမ္မပြုတယ်လူကလည်းရှားခံတဲ့လူကလည်းရှားဆိုတော့ဘာလေးဖြင့်ဥစ္စာအကြောင်းနဲ့ယူဆက်သေးရလားမဆက်ဘာလေးဖြင့်ဥစ္စာအဲမင်းဒကာဓမ္မတို့မိမိပြုရင်မိမိခံဆိုတော့ကဘာလေးဖြင့်အဲသူတော်ပြုလို့သူတော်ခံတာပဲဆိုတော့ဟုတ်ပါဘူးဟုတ်စေတာကြီးပြည့်တယ်ပဲတခြားအကျိုးမခံစားတဲ့ပုဂ္ဂိုလ်ကတခြားဒါလည်းဥက္ကမောပဲလို့ဆိုမယ်ဟုတ်စေတာကြီးပါအဲဒါလေးကြားနေတယ်နော်အဲ့တော့ဒကာဓမ္မတို့ဥပမာပြတရားမမင်းနဲ့မသိလို့လူချင်းလူချင်းတော့အားထုတ်အားထုတ်လို့ဒုက္ခရတာဟုတ်ပါဘူးဒါကသူတော်ဟုတ်တယ်ရဟုတ်ပါဘူးမင်းပြီးတော့ဟုတ်ပါဘူးကြီးဒိဋ္ဌိဘယ်နှခုရှင်းမလဲ။တက္ကရာဒိဋ္ဌိဥစ္စာဒိဋ္ဌိရှင်းမလဲ။ရှင်းခန္ဓာကိုယ်တော့မှာဒကာဓမ္မတွေဉာဏ်ထဲမှာရှင်းမလား။ရှင်းပါဗျာ။မိမိပြုတာတော့ဟုတ်တယ်ရဲ့။ဟုတ်ပါဗျာ။မိမိပြုတဲ့ယင်ပါဠိတွေ။ဟုတ်ပါဗျာ။ဘာပြုတယ်လဲယူလိုက်ရင်။ဟုတ်ပါဗျာ။ဟောဒီဒိဋ္ဌိတွေကခုရှင်းတယ်ရဲ့။ရှင်းပါ။အဲရှင်းတော့နော်အဝိဇ္ဇာတဏှာကံပြုလို့ပြ။မှန်ပါဗျာ။ဒီဒုက္ခတွေ။မှန်ပါဗျာ။ဘယ်လိုပြုလို့ပြပါလိမ့်ခင်ဗျာ။အဝိဇ္ဇာတဏှာကံပြုလို့တာဖြစ်နေတော့မိမိလည်းမဟုတ်ဘူးသူတော်လည်းမဟုတ်ဘူးဒီပရမတ်တွေလို့ဖြစ်နေတာရှင်းမလားရှင်းပါပြီဒါပြန်ခန္ဓာမတော့ပတ္တရာတွေကြီးလဲရှင်းပါပြီမှန်ပါပါဥစ္စေရာတွေကြီးရှင်းပါပြီအဲဒါဖြင့်
ခင်ဗျားတို့အလဲရောက်ပါပြီသောတာဥစ္စေတရားမှရောက်ပြီမှန်ပါဗျာရောက်လို့ရှိရင်ဖြင့်အဲ့ဒါမဲခင်ဆိုင်လာမဲခင်ဆိုင်လာပြီဒီကဓမ္မတို့မဆိုင်လာမဲခင်ဆိုင်သောတာရားတဲ့သောတာနဲ့ဥစ္စေတရားရဲ့မှာကျွတ်ကျွတ်ယူထားတယ်မှန်ပါဗျာမင်းမိပြူတာလည်းမဟုတ်ဘူးမှန်ပါဗျာဒီဒုက္ခတွေဟာမှန်ပါဗျာသူတော်ရောအဲဘယ်လိုပြူတာပါလဲဝိဇ္ဇာအဲဝိဇ္ဇာတဏ္ဍကံလို့ကပြုတ်တာလို့သိချာသိထားရတာအမှန်လေးပေါ့ဗျာအမှန်လေးဆိုလို့ရှိရင်ဖြင့်မဲခင်အလယ်ရမ်းနဲ့သိထားတာမှန်ပါဗျာဘာလဲသိတာအလယ်ရမ်းနဲ့သိတာဟောဒီနေ့တရားနာတဲ့ဓမ္မတွေဒီသီလကလုံးနဲ့ခမည်းတော်မှာတိတိပြုတ်ပါပြီအပေမရဘူးလို့သိချာမှာမှန်ပါဗျာဘယ်မှာရမလဲအပေရသိချာမှာဘယ်နဲ့ရမကြပါလဲအမှန်သိလို့မှန်ပါဗျာအမှန်ကအမှန်ဆိုတာကသဘာပြိတာကဒိဋ္ဌိအမှန်ပြိတယ်သမာဓိတွေဖြစ်တော့သမာဓိတွေဖြင့်သမာဓိငါဘကပါပြီသမာဓိဓမ္မသမာဓိရောပါပါဗျာဒါဖြင့်ဒကာဓမ္မတွေဒီသိတွေဘယ်လိုသိပါလိမ့်မလဲဆိုတော့အလယ်လမ်းအသိဘယ်လိုဆိုကြအလယ်ဒါဖြင့်အလယ်လမ်းနဲ့သိတာဆိုတော့သတ္တရလမ်းကဟုတ်ပါရဲ့လားဟုတ်ပါဗျာဟုတ်စေတာလမ်းကဟုတ်ပါဗျာအဲဟုတ်တယ်ဆိုဘုန်းကြီးဒကာဓမ္မတွေလေဒီမှာပြိပရာအလယ်လားဆိုတဲ့မိခင်နဲ့သိတာမှန်ပါဗျာဘုကမောဘာလဲသိမိခင်နဲ့သိတာပါဗျာအဲဒီသိရတဲ့ဒီပြုတ်မှန်ပါဗျာသက္ကနာရိရေပြုတ်ပြီမှန်ပါဥစ္စေရာရိပြုတ်ပါဗျာဟောသက္ကာရိကရောပါတော့ပြီမှန်ပါဗျာသက္ကာရိကဘုကမောရောပါတော့အချင်းချင်းတောင်ပြုတ်ပါဗျာဒီငယ်လေးကြင်ရောမှာလားမကြောက်ပါဘူးကောင်းပြီဒါဖြင့်ငါကမှတော့ဩော်ဒါရောက်ခွေးကြီးဒီတရားကြီးစိတ်ပါလို့ပြောတာကိုသိုံနဲ့အပယ်လွတ်နေတဲ့တရားဘယ်လိုပါလဲသိုံနဲ့အပယ်လွတ်နေတာကိုင်းငါကမှတော့ဟောဒီမှာဇာတိဇရာမရဏဒုက္ခပရိဒေဝဆိုတဲ့ခင်ဗျားတို့မှတွေ့ရတဲ့ဒုက္ခမျိုးစုံအကုန်ဟာမိမိပြုတာလားဒါဖြင့်မိမိပြုတာမဟုတ်လို့ရှိရင်သူဘောကပြုလို့ဖြစ်ရတာလားမဟုတ်ပါဘူးဒါဖြင့်ဘ ᱹ ဝါလိကဓမ္မဝိဇ္ဇာတဏ္ဍကံဒီလိုဝိဇ္ဇာတဏ္ဍကံကိုသိသိချာချာဒကာဓမ္မတွေယုံပါဗလားယုံပါပါဘုရားဝိဇ္ဇာကမသိမသိတဏ္ဍရဲ့လို့ကျင်ကံအားထုတ်အားထုတ်ဟောရရရှင်းပါလားရှင်းပါပါဘုရားဒီနေ့တရားမှဒကာဓမ္မတို့အမတမ်းမအပြနဲ့လည်းရှင်းအောင်ပြရတယ်ပြန်ညာနေမှာလည်းခင်ဗျားတို့ဘာမှရှုပ်ထွေးစရာမရှိအောင်ပဲဒီကိုဖော်ပြတာဟုတ်ပြီဘုရားကဲလာပြန်ဒကာဓမ္မတို့ဒိဋ္ဌိရှင်သွားပြီဒိဋ္ဌိရှင်သွားလို့ရှင်ပြန်အလယ်လမ်းရောက်လို့ရှင်ပါဘယ်လိုပါလဲဒါပြန်အလယ်လမ်းရောက်မရောက်စဉ်းစားကြည့်မယ်ဒကာဓမ္မတွေမှာခုဇာတိဇရာမရဏဒုက္ခကိုယ်ပိုင်မရှိဘူးလားရှိပါပါဘုရားဒုက္ခကလည်းဒီဒုက္ခပရိဒီဝါရီရောဒုက္ခတကယ်ဆိုရင်ပရိဒီဝါဆိုတော့ငိုကြွမှုခဏခဏယဉ်ထုမြေလူကြံ့ခုံနေရရှုပ်နေတာခင်ဗျားတို့မှာအဲ့ဒါတွေဟာဘယ်သူကပြီးတာတော့လို့မေးလို့ရှင်းရှင်းသိပြီကြသိပြီအဲဘယ်သူကပြုတ်လို့တာပါလဲလက်မကောင်းလို့ဖြစ်ရလေချင်းကံမကောင်းလို့ဖြစ်ရလေချင်းမဟုတ်ပါဘူးမဟုတ်ပါဘူးကံမကောင်းလို့ဖြစ်ရလေချင်းဟုတ်ပါဘူးမဟုတ်ပါဘူးဝိရိယဓမ္မကဝိရိယဒနာဥပါဒံကံဒီလိုမှုပါကံရဲ့တခုတည်းလည်းမချပါနဲ့တပတ်ကြရတာဟုတ်ပါလေဝိရိယဒီသုံးခုပေါင်းပြီးပြလိုက်တဲ့အတွက်ခင်ဗျားတို့မှာဒုက္ခမျိုးစုံအကုန်ဆုံးနေပြီ။မဆုံးသေးဘူးလား။ဆုံးပါဘူး။ဘာမှမပြန်သေးဘူး။မှန်ပါဗျာ။ဘာမှမကြံတော့ဘူးသိဦးကြံတော့တယ်။မှန်ပါဗျာ။ဒါကြောင့်မှတော့ဘာမှမကြံသေးတော့ဘူး။သိဦးပါဗျာ။သိရင်မှကြံတော့တယ်။အဲ့ဒီဒုက္ခအလေးနဲ့ကြံနေတယ်ဒါလည်းမဆွေးနဲ့သေချာတွေ့မှာ။မှန်ပါဗျာ။ဒါဖြင့်နဲ့နံပါတ်ကုသပြီးတော့၃နံပါတ်ကိုဥပါဒံသွားချက်ဆို။မှန်ပါဗျာ။ဒါနဲ့ရှင်ရကသဘာကဒုက္ခမိမိသူတို့ဟာနှုတ်သားပြုတာလားဟောဒီဒုက္ခကိုမေးပါဘုရားမိမိသူတို့ဟာနှုတ်သားပြုတာလားလို့ဒကာဓမ္မတွေမေးပြန်တယ်နော်ဒီလိုတော့မဟုတ်ဘူးကွာဖြေပြန်တယ်ကိုမြတ်ရှင်ဒီလိုတော့မဟုတ်ဘူးဆိုတော့ခင်ဗျားတို့လည်းရှင်းနေပြီအလယ်လမ်းရောက်နေတယ်အလယ်လမ်းရောက်နေတဲ့ဒကာဓမ္မတွေကမိမိသူတို့ဟာနှုတ်သားပြုတယ်လို့ဒီကယူရှင်းသေးလားမယူရှင်းပါဘုရားမယူရှင်းလို့ရှင်းဖြင့်ဘာလို့လောက်တာပါလဲခင်ဗျားတို့အားလုံးတွေ့ရတဲ့ဒုက္ခဘယ်လားနဲ့ပြောတာလဲအလယ်လားဆိုတာသမာဓိကြီးဗျာဒါပြန်တရားဓမ္မတို့ခင်ဗျားတို့ဒိဋ္ဌိရှင်းပါပြီတဲ့ဒိဋ္ဌိလည်းရှင်းပါဝိသိကိစ္စလည်းရှင်းပါပါဘုရားဒ
ဒီလိုဆံမကြီးစားလိုက်ရှင်လို့ရှင်အခုချိန်ကစားပြီအပင်မရဘူးလို့ဆုံးခဲ့ချာဒီကတော့လည်းအပင်မရဘူးလို့ဆုံးခဲ့ဒီဟာကသနာလည်းအောင်လုပ်တာရှင်းမလားအပင်ခွင်ကသေသေးချာချာတောင်းခံပါရဲတရားသီရန်နဲ့ကိုယ်ကဒီဒီဘုရားဆုတည်လို့ရှင်လုံးဝမကြဘူးတပည့်ရဒါအလုံးမပါလေဘူးအသိနဲ့ကိုမကြပါဘူးကံရည်ရာမဒုက္ခမိမိသူတော်အထုသာပြုတာလားလို့အစေကကတ္တဘာကမေးတဲ့ခါကျတော့ဘုရားပဲနဲ့ဖြေတယ်မဟုတ်ပါဘူးလို့ဖြေတော့ဩဖြေပြီမှာပဲဘုရားဖြေပြီမှာပဲဆိုတော့ခင်ဗျားတို့ကဘုရားဘက်ကအခုညီထောက်ပံပေးနိုင်ပါပြီမှန်ပါဗျာမှန်မြန်လို့ခင်ဗျားတို့ပေးနိုင်ဘုရားသနာကံတို့ကဒကာသမားတွေဒုက္ခလို့မှန်ပါဗျာဘယ်မိမိလုပ်ကြလဲမဟုတ်သူတွေအားလည်းလုပ်ကြမနှုတ်ရပါလို့ဒါဟုတ်ကြလားဒီပရမတ်တွေကလုပ်မှန်ပါဗျာသိကြရသိကြပါဗျာဩဒီနေ့ဥက္ကမနေရာကြိုက်တယ်ကြားပါဗျာအမနာမရှင်းလဲရှင်းပါတယ်ငါရမတို့ဘယ်တကပြိတယ်လဲသိကြပါတယ်နော်ဒါဖြင့်သုံးလို့ရဒကာရမတွေအခုပြေတော့ပြီနော်လေးခုမြောက်နေပြန်မှန်ပါဗျာငါ့ရှင်းမှတ်တယ်နော်ကြည့်တော့ဒါပြန်ဒုက္ခအလိုလိုဖြစ်တာလားမေးချင်တယ်။ဒါပဲမေးရတာပါပဲ။ဒုက္ခအလိုလိုဖြစ်တာလားလို့မေးလိုက်တော့ဒီလိုတော့မဟုတ်ဘူးကွာ။ဒီခင်ဗျားတို့ကဒီဒုက္ခအလိုလိုဖြစ်တာလားခင်ဗျားတို့မှာ။ဒီလိုခင်ဗျားတို့ကအဲဟိုတော့မသိချင်လို့အလိုလိုဖြစ်တာလားမေးတယ်။ခင်ဗျားတို့ကတော့သိနေပြီ။ဆရာကောင်းကိုယ်ဝယ်ရတဲ့တွေ့။ဩော်တပည့်တွေတော့မသိတဲ့ဝိဇ္ဇာခင်ပြတဲ့ဇနာကြောင့်အဆုံးမွေးတဲ့အတွက်ကြောင့်တပည့်တော်ကလာဤဒုက္ခရောက်ပါပေါ့လားမှန်ပါဗျာသိကြဘူးလားသိကြပါဗျာသိကြပြီနော်မှန်ပါဗျာမသိတော့ပါတော့မသိတာကဝိညာခင်မိတာကမှန်ပါဗျာအာတိတော်မိတာအဆုံးမိတာကမှန်ပါဗျာအဲ့ဒါကြောင့်ခုခင်ဗျားတို့မသာတန်လို့မိတန်လားဆွေတန်လားမြေတန်လားဟုတ်လားမှန်ပါအဲ့မြေနဲ့မြက်ခွဲအားလည်းလည်းရှိသေးတယ်မရှိပါဘူးဟိုလူကမမဟိုလူကနေကဟိုလူကတိုက်ရှောင်းနေတယ်ဟိုလူကကိုပူးနေတယ်တခါလေးကိုဒကာရမလေးအမြင်နေလို့ကိုရသေးတာမရှိပါဘူးရှိတဲ့နေရာခင်ဗျားတို့ကလိုရဖို့ထားရတာတွေကမင်းကရှိလို့ထားရလားတဲ့အမှန်လားများလို့ပူရတာလားအဲ့ဒါခင်ဗျားတို့ကဘာဝကြီးမနေနဲ့ဟိုချစ်တို့ကရှိဘလောက်ကံမတော့တာလဲလုံးနေနေဟုတ်လုံးနေတော့မင်းကမရှိတာကြီးတွေထားတာမရှိပါဘူးဒီမှာဒီချက်တွေမရှိတာတွေကရှိနေလို့အဲ့ဒီချက်တွေမရှိတာတွေကိုဖယ်ထုတ်အောင်လို့ဥပဒေရ။မှန်ပါဗျာ။အဲ့ဒါကြောင့်ဆောင်းမဲ့ချီချောင်းများတဲ့ဆောင်းမငန်းနေနေလို့လုံးနေနေဦး။ခင်ဗျားကဘုံမယူသေးတာကြီးကလည်းတော်ဆုံးနေတယ်။ဒီအတုဟာကြီးဖြစ်ပြီးမတင်တယ်လို့ဘုံမအခုကြီးခေါ်ရတဲ့ဥစ္စာပဲဂုံများယူလိုက်သေးတယ်။မှန်ပါဗျာ။ခိုင်းနေရပါတို့ခြေကခရဝကသုဒ္ဓမေကွန်းကဒါပြန်ဒုက္ခတွေကအလိုလိုဖြစ်တာလားလို့မေးလိုက်တယ်ဘုရားကလည်းဖြစ်မဟုတ်ဘူးလို့ဖြစ်တယ်ဘုရားလည်းလည်းကောင်းမဟုတ်ဘူးကြီးပဲနော်မှန်ပါဗျာတဲ့ခင်ဗျားတို့ကဘုရားမဟုတ်ဘူးဆိုတာသဘောကျတယ်မှန်ပါဗျာဘယ်လိုကြောင့်ကျတာခင်ဗျားဝိသုဒ္ဓဝိသုဒ္ဓနာကံရောက်ဖြစ်တဲ့ဒုက္ခတွေမှန်ပါဗျာဘယ်သူမှလုပ်ပေးတာမဟုတ်ဘူးမှန်ပါဗျာအဲ့တော့ဒကာရမတို့အမှန်တရားကျသွားပြီအဲ့တော့ခင်ဗျားတို့အသိဟာသမီးညသေးလားဒိဋ္ဌိဖယ်ရှားနိုင်တဲ့အသိလားဒါကြောင့်အပဲမကြောက်ဘူးဆိုတော့သိချာမှပါ။အဲမမေ့နေနဲ့ဒီဒုက္ခတွေကဘယ်ကလာလဲဆိုတော့ဗျာဒီသုံးယောက်မရှိရမှာ။ဟုတ်ကဲ့မောင်မကြည့်သေးဘူးဗျာ။အစိရကတော့မကြည့်သေးဘူး။မကြည့်သေးတော့သူငါးနံပါတ်ဘုရားမေးတယ်။ဘင်္ဂလာဓမ္မတဲ့ဒုက္ခကိုမဲရတာလည်းရှိပြီတဲ့မဟုတ်ဘူးဖြစ်ဖြစ်နေတယ်တဲ့အဲ့ဒါရှင်ကြီးကမှဒုက္ခမရှိလို့လားဒုက္ခမရှိလို့လားဟာဒုက္ခရှိတယ်ကွာဘယ်ရလဲဘယ်ရလဲဒုက္ခမရှိဘူးလားလို့မဲလိုက်တယ်ဘယ်ရပါနဲ့ဒီဟောဘယ်ရဒီမှာဖြေတော့တယ်နော်ဒုက္ခကလည်းမရတော့ဘယ်ရပါနဲ့ဖြေခင်ဗျားတို့ကယုံမလားယုံပါဗျာဒီဇာတိကရမှာဇာတိမရဏဒုက္ခတွေခင်ဗျားတို့ကိုယ်တိုင်မရှိဘူးလားရှိပါဗျာအဲဒုက္ခရှိတာပဲတဲ့သူကဒုက္ခမရှိဘူးလားမေးတော့ဘယ်ရပါနဲ့ရှိတယ်ခင်ဗျားတို့ကရှိတဲ့ဘက်ကနေမလားမရှိတဲ့ဘက်ကနေရောရှိတဲ့ဘက်ကနေတာလေကိုယ်ကိုယ်တိုင်ခံစားနေရတာကိုယ်ကိုယ်တိုင်ကြုံတွေ့နေရတာဒကာရမတို့တပည့်ကြပါဗျာဟုတ်ပါရဲ့လူများလားယမင်းကြီးကိုယ်တိုင်တွေ့ရတာကိုယ်တိုင်တွေ့ရပါဗျာဥက္ကမောင်ဘယ်နေရာမေးချင်သေးတာကျုပ်တွေ့မှတွေ့ပါမလားလို့မေးချင်ပါဘူးရုပ်နေပြီဥစ္စာမင်းနေရကစိတ်ကုန်နေမှာပေါ့ဟုတ်လားအတွင်းရောက်နေပြီသိချားနေပြီဓမ္မတို့ဟုတ်ပါဗျာအဲဒါဖြင့်အခုငါးနာပါးဘုရားကြရခင်ဗျာဖြေဆွက်လာမှန်ပါဗျာ
ဒုက္ခမရှိဘူးလားတော့မေးတော့ပဲဘယ်နဲ့လဲရှိတယ်ရှိတယ်လို့ပြလိုက်တော့တခါတော့ဆက်နေပြန်တယ်ရှောင်းနာမှာပု္ပ္ပစာရှိလို့ရှိရင်ရှင်ကတော့မားတယ်ရှင်ကတော့မဒုက္ခမသိဘူးလားလို့မေးပြန်ဟာလားဒုက္ခသိတယ်ကွာဒုက္ခသိလို့ဘယ်ဟာဖြစ်လာတာဒီလိုတောင်ဖြေကြီးသဘောကြရပါပြီဒါနဲ့ဒုက္ခမသိဘူးလားလို့မေးတော့ဘယ်နဲ့လဲသိတယ်လို့ဖြေလိုက်မှန်ပါဒါကတော့ဒီကဒုက္ခဒါသိပါဗလားသိပါဗျာအဲဒုက္ခရှိတာလည်းသိတယ်ရှိတာလည်းအိမ်ခံမဟုတ်လားရှိတာကိုလည်းသိဗလားသိပါဗျာအဲရှိတာကိုလည်းရှိတာကိုလည်းရှိတယ်ဆိုတာသုံးရချက်နိုင်ပြီရှိတာကိုလည်းကိုသိပြန်တယ်ဒါဖြင့်နောက်ဘုရားနဲ့ချက်ကဘုရားဖြစ်နေချက်ထွက်လာတာသိကြတယ်ဒါဖြင့်ရှင်ဘုရားမတဲ့ဒုက္ခရှိတယ်လဲဆိုတယ်ပြည့်ရားလို့မေးပြန်တော့ပြည့်တယ်လို့ဆိုတော့ကျုပ်အဖြေပေးပါတော့သူကခုမှဖြေတာမဟုတ်ပါဘူး။ဟုတ်ပါရဲ့ခုမှဖြေတာမဟုတ်ပါဘူး။ဘုန်းကြီးတို့ငယ်ရမလေးသိပြီ။ဒါကတော့ဆရာဟုတ်ပြန်။ဆရာမို့ဆရာကောင်းလို့ပြည့်ရတာဟုတ်ပါဘူး။ဒါကဒါပြင်းလေဒုက္ခမရှိဘူးလားဆိုတော့ရှိတယ်လို့ရှင်ကြီးကမှဖြေတယ်။ဒုက္ခမသိဘူးလားလို့မေးတော့ငါသိတယ်လို့ဖြေတော့အဲ့ဒီသိပုံလေးဘာရှိပုံသိပုံလေးပြောစမ်းပါမလူကမေးတာပါလေဆေရောဆေရောအဲဆေရောကမေးလိုက်ကမှာဒကာကမှာဒီကမှာဇာတိဒါရမရဏတွေရှိတယ်မလားရှိပါခိုင်းခေါလိုက်ငါပြိဿသမုပ္ပါပြန်ကြည့်လိုက်တော့မှာဒကာကမှာရှိမယ်ဇာတိဘယ်ကလာဟောတာဇာတိတိုင်းစားဒါလေးဖြူဖြူလေးဇာတိတိုင်းတာဘယ်လိုလဲဇာတိလည်းကလာတော့ဒကာကမှာဩကံပေါ်လာဩသူတို့လို့တယ်ငါတို့ကဟုတ်ကြလားသူတို့လည်းကဟုတ်ကြလားနာသူဘာနေရလောက်တာဟုတ်ကဲ့လားအလိုလိုဖြစ်တာပါလေဒါဒီဟုတ်ကဲ့လားအဲ့ဒီဒကာဓမ္မတွေရရှင်းပါမရှင်းလို့လားဒါရင်ဒကာဓမ္မတွေသိဖို့တန်တော့ပြီတဲ့ဒီကံမလို့လောက်ပါလိမ့်မလို့ဆိုဥပါဒဏ်ကလေးဟောနေရလူရင်းထုတ်ပြအခုတော့အကုန်ဆက်တော့ဥပါဒဏ်ရလားတနာရလားဘယ်လားဝိနာဘယ်လားအေးဖတ်တာကလားဖတ်တာဘယ်လားဖတ်လာရနာလားဖတ်လာနာဘယ်လားဟဲ့နာမတော်ကြီးဆရာပေါ့ဗျာနာယုတ်ကလားနာယုတ်ဘယ်လားဝိညာဉ်ကလားလေဆိုတော့တပည့်ကဝိညာဉ်ဘယ်လားသင်္ခါရဘယ်လားဩော်ဒီမှာလမ်းဆုံးတွေ့အဲ့တော့ဒီထဲမှာဘိုးထုတ်လိုက်တော့မှခေါင်းကပြောရတဲ့သုံးခုလားတွေ့ရအစီအတိုင်းတော့ဗျာအခုတိုင်းပါဗျာဒါဖြင့်ဒီကြောင်းလေကြောင်းဒီရုပ်ဖြစ်တယ်ရှင်းမလားရှင်းပါဒီကြောင်းလေကြောင်းဒီရုပ်ဖြစ်ပါဗျာဒီဇာတိဒရာမရဏတွေကဒီကလာတဲ့အကြောင်းတွေအကြောင်းတွေဆက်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 ပြီးဒီကလာဒီရုပ်ပေါ်လာပါဘယ်လိုလဲသိရပါလားသိရပါဘူးဒါပြန်ငါရမတို့ဒီဒုက္ခတွေချုပ်ချင်ရပါမူကားဒီဇာတိဒရာဗာတိမရဏချုပ်ချင်ရပါမူကားဒါကဓမ္မတို့ဒီအရင်မပေါ်လို့ဆိုပဲလို့တော့ဟုတ်ပါဘူး။ဘာကြ။ကံကကြပြီးမပေါ်မှတော့ဟုတ်ပါဘူး။ဒါကဓမ္မတွေဘယ်ကကြမပေါ်ပါ။ဟုတ်တော့ဒါကဓမ္မတွေဒီနေ့သေချာရှင်းပြတဲ့ခါကျတော့ကံပဲကလာတော့ဥပါဒ။ဉာဏ်ဥပါဒမလာရင်ကံမလာပါဘူး။ဟုတ်ပါဘူး။ဘာကြ။ဒါကြောင့်ဒါကဓမ္မတို့ဥပါဒံပဲလာတော့တရားအဲတဏှာကြီးလို့ဥပါဒံဖြစ်တယ်တဏှာချုပ်ရင်ဥပါဒံမလာပါဘူးအဲဒါကဓမ္မဆိုဒီကနာပဲလာတော့အဲဝေဒနာလားဝေဒနာမရှိလို့ရှိရင်လည်းတဏှာမလာပါဘူးဝေဒနာပဲလာတော့ဟုတ်တာပဲလာတော့ဟုတ်လားဟုတ်လားပဲလာတော့အဲလည်းပဲလာတော့ဝိညာဉ်ပဲလာတော့အဲ့ဒါပဲလားအဲ့ဒါကျတော့အဝိဇ္ဇာချောင်းလို့လေဒီတလုံးချုပ်ရင်ဒီဘက်ကဟာတွေပဲနေကြအကုန်ချုပ်မှဆရာသိကြဗလားဒါဖြင့်ဒကာဓမ္မတို့ဘုရားခင်ကိုရမကြီးကအရှိခဲခတ်တော့ဟောလိုက်ဟေးမင်းကမင်းပြောတာတွေအကုန်ဖြေပြီးပြီအခုဒုက္ခဖူသေးဟာအခုတိုင်းပဲကွာလေအဝိဇ္ဇာချုပ်ရင်ပါလေအဝိဇ္ဇာကလားစားလိုက်ဒုက္ခတွေပဲနေတယ်အခုဘုရားအဝိဇ္ဇာဖြစ်ရင်တော့ဖြင့်ဒီဒုက္ခတွေကုန်ပြမယ်ဖြစ်ပါ့မလားအဝိဇ္ဇာချုပ်ရင်ကုန်ပါဗျာဘောကြရပါဗျာခဲတာဖြင့်ဒကာဓမ္မတို့ဘုန်းကြီးဘာလုပ်ပေးဖို့အရေးကြီးတယ်ဆိုတာပေါ်ဗလားပေါ်ပါဗျာအဝိဇ္ဇာချုပ်ကုန်ပါဗျာအဝိဇ္ဇာချုပ်အောင်လုပ်ပေးဖို့သိအရေးကြီးနေပြီပါဗျာဘာအရေးကြီးလဲဓမ္မတို့အဝိဇ္ဇာချုပ်ဖို့သိအရေးကြီးနေတယ်ဆိုတာသဘောကျပါဗျာကောင်းပြီဒါဖြင့်ဒကာဓမ္မတို့ဘာခုဒုက္ခတွေကဖြင့်ခွဲလို့မရခွာလို့မရပဲမှန်ပါဘူးအခုဒီနေဒုက္ခပြင်ဟုတ်ကဲ့မဟုတ်ပါဘူးဘာလို့ခဲသေးပြီခင်ဗျာစိတ်စုပြေးပြာအဲ့မှာဒုက္ခတွေများတယ်မှန်ပါဘူးဒ
ိမ်မှာတော့ကနေများတယ်မော်ရကစီစီတွေကပြေးနေတာမရပါဘူးလိုက်ပါပဲမလိုက်ပြီဘူးလားသူတို့ကနေမှာကိုယ့်ကအေးဆန်းသွားမှာဟုတ်ပါရဲ့အဲ့ဒီကနေခင်ဗျားဒီဆိုင်နာမနေရကိုယ်ကုန်ပြောင်းတော့ဒုက္ခတွေပဲနေပါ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 ဒုက္ခရာမလွတ်အောင်တော့ဇာတိရာဆရာပြာလေးမှာဒုက္ခကမရှိပဲဘူးမှန်ပါဗျာအဲ့ဒီတော့ဒီဒုက္ခတွေဟာအခုလက်ထက်ရင်းကြကြရှာလိုက်တဲ့အခါကျတော့ဘယ်ကလာတာပါလဲဟောဒါဖြင့်ဒီကရမတို့အဝိဇ္ဇာချုပ်သွားလို့ရှင်ဖြင့်သင်္ခါရချုပ်ဝိညာဉ်ချုပ်တဏှာချုပ်ကံတွေကုန်ချုပ်မှန်ပါဗျာအဲကံချုပ်လို့ရှင်ဖြင့်ဒီဇာတိရာမရဏဒုက္ခပိဋိဘဝတွေပဲနေပါလေမချုပ်ပါနဲ့ဆိုလို့မရပါဘူးဒါဖြင့်ဒီကရမတို့အယံမူလကိုဖြတ်ကြပါစို့ဘယ်လိုဆိုကြပါလဲအယံမူလဖြတ်ကြပါစို့ဆိုတော့ဝိညာကဝိညာဖြစ်အောင်လုပ်ကြစို့ဘယ်လိုဆိုရလဲဆရာဝိညာဖြစ်ကြပါစို့ဝိညာကဝိညာဖြစ်အောင်လုပ်ရလိမ့်မယ်တရားဓမ္မတို့ဒီလိုရှာရှာစဉ်းစားကြစမ်းပါခုတွေ့နေတဲ့ဒုက္ခတွေဟာတရားဓမ္မတို့နောက်လွန်ခဲ့တဲ့အဝိညာကြောင့်ဖြစ်တာအခုဒီဘဝမှာအဝိညာချုပ်လိုက်လို့ရှင်ဒီဝိညာနောက်တော့ပြန်ဆောက်မလားမဆောက်လို့ရှင်ဖြင့်ဒီမျိုးစိတ်ကိုကျွတ်အဲလော်ကြစို့ပြုတ်ကြစို့ဟိုဒီဝိညာမျိုးစိတ်ကိုဘာလို့ကြလော်ကြလော်ကြပြုတ်ကြလို့ရှင်သူကဒီဘက်ကိုသင်္ခါရအပင်တွေဝိညာဉ်ပင်တွေပေါက်နေတယ်မပေါက်နိုင်ရင်တရားဓမ္မတို့ကျွတ်ဒီဒုက္ခကြီးဟာမလိုပဲဆိုဆိုမတွေ့တော့ဘူးတွေ့ရအောင်မြင်လေရတာဒါဖြင့်ဒကာဓမ္မတို့ဘာလို့ရမှာတော့ဝိညာဉ်အဝိညာဉ်ကိုဝိညာဉ်ဖြစ်အောင်လုပ်ရတော့မယ်ဆိုတော့ဒကာဓမ္မတို့အမှန်တန်လွယ်သွားပြီလက်တယ်မမိခင်တော့ဘုန်းကြီးကဟောသိခဲ့အခုတော့ဗျာဩဒုက္ခတွေဟူသေးတာဗျာဝိညာဉ်ကဝိညာဉ်မဖြစ်လို့ကြုံရဝိညာဉ်ကဝိညာဉ်ဖြစ်လို့ရှင်းနေဒီဒုက္ခတွေစသိမ့်တာပဲဆိုနေရဆိုနေရအဲဘာများပူစရာရှိသေးလဲရှိပါဘူးဒါကဟောဒီဝိညာဉ်ကခင်ဗျားတို့ဝိညာဉ်ဖြစ်လို့ရှင်းခဏကပြောခဲ့တယ်တဏှာဆိုတဲ့ဒုတိယလူဆောင်ကောင်နဲ့ချုပ်ပါတယ်။ကာဆိုတဲ့တတိယလူဆောင်ကောင်ကိုချုပ်ပါတယ်။အော်ဒါဖြင့်ဒကာဓမ္မတို့အဝိဇ္ဇာကဝိဇ္ဇာဖြစ်မဲ့ဟောပင့်နေတဲ့ဆရာခင်ဗျားတို့သန္တာမှာခင်ဗျားတို့ဉာဏ်နဲ့ဝိဇ္ဇာဖြစ်လာအောင်ခင်ဗျားတို့ခန္ဓာကိုယ်ကြည့်ပြီးဝိဇ္ဇာဖြစ်လာအောင်ဘုန်းကြီးလုပ်ပေးမယ်။ဘာမှပူရမရှိဘူး။ဒါနိဗ္ဗာန်ရောက်ချောင်းရှိပဲ။ဘာလို့ရောက်နိဗ္ဗာန်ရောက်ချောင်းရှိဆိုရပါသလဲဆိုတော့ဟောဒီဒုက္ခတွေမရှိရင်ဘာခေါ်ရမလဲ။မရှိပါဘူး။အော်ဒီဒုက္ခတွေဘယ်လိုလုပ်တာပါလဲ။ဝိညာဉ်ပါဗျာ။ဒါပြအဝိဇ္ဇာမရှိရင်ဒီဒုက္ခမရှိလို့ရှင်။ဝိဇ္ဇာမရှိတဲ့ချိန်ကနိဗ္ဗာန်ရောက်တာပဲ။ရှင်းမလား။ရှင်းပါပြီ။အဲ့ဒါတော့နှက်ရှင်ကြမှာပဲဝိဇ္ဇာဖြစ်အောင်လုပ်ပေးမယ်။